အလုံးမင်္ဂလာပါဒီနေ့နောက်ဘက်တော့စင်ချင်းလိလာချင်းမှာလာကြတဲ့ညီကောင်တို့တယောက်တောင်ဘုရားကောင်းကြီးပြပါစေနောက်ဘက်တော့ပါတဲ့တကိုးနဲ့အကျိုးကိုခံစားပါစေအာမင်ပြောကြည့်ပါဦးသုံးကောင်းဝင်ခိုင်းအောင်ဒီနေ့နောက်ဘက်တော့ဟာကျွန်တော်ကိုကောင်းကြီးဖြစ်စေမယ်လို့ပြောရအောင်ဒီနေ့တော့ဒီနေ့နောက်ဘက်တော့ဟာကျွန်တော်ကိုကောင်းကြီးဖြစ်စေနောက်ကြည့်ဒီနေ့နောက်ဘက်တော့ဟာကျွန်တော်ကိုကောင်းကြီးနောက်ဆုံးဒီကနေ့လောကဘတော်ဟာကျွန်တော်ကိုကောင်းချီးပေးစေမယ်လက်ကိုတီးပြအောင်ချီးမွမ်းရအောင်အာမင်ယောဟန်ခန်းကြီးတစ်စဲအငယ်16ရှင်ယောဟန်ခရစ်ခန်းကြီးတစ်စဲအငယ်16နှစ်16ကနေပြီးတော့28နော်ယောဟန်တစ28 ချားရင်သူကဖယောင်တွေ့ရင်သူကဖယောင်ဆိုချားရင်တော့ပြတယ်ကဲတွေ့ဖမဲတွေ့မလားတွေ့မလားတွေ့ရင်ဖယောင်တင်းတူငါတို့ရဲ့မနာတော်ဆိုလိုက်ကြ၏ဘုရောတို့ကိုပါတိဆောင်ရဖက်ကိုလည်းပါပေ၏ဘုရောတို့ကိုသိချင်းချင်းတဲ့ပြေမောကြ၏အဝေတို့ရာတို့တို့ကိုမှလည်းမလို့ဘူးရာသူတို့တို့ဒီသစ္စာချင်းနဲ့ဆင်မြဲရေမောကြလိမ့်မည်အဘယ်သူများသူတို့ကိုထားလည်းမှမလို့ဘူးရာကျွန်တော်လည်းဆိုပြီးပါငါတို့တို့ဒီငါတို့တို့ငါစကားအတန်ကိုနားထောင်၍ငါနောက်တို့လိုက်ကြ၏အသက်ရှင်သောတမန်တော်ပြည့်ရောက်ဆောင်ဘုရားကောင်းကြီးပါစေအာမင်ဟုတ်ပြီဒီမှာဘုရားသခင်ကယုံကြည်သူတွေကိုဗာနဲ့ပုံဆောင်လဲဘာနဲ့ပုံဆောင်လဲတကယ်လေးပြောအောင်ယုံကြည်သူကဘာလဲတို့ကဲကျွန်တော်ပြန်ကြည့်လို့ရပြီเนาะအာကျွန်တော်ကြည့်အောင်ကဲကျွန်တော်ကြည့်အောင်ဒီချိန်မှာချောဆုံးကကျွန်တော်ပဲเนาะအာယုံမလွဲသွားနဲ့เนาะဟုတ်ပြီဆိုယုံကြည်သူကိုဘုရားသခင်ကဘာနဲ့ပုံဆောင်လဲတိုးနဲ့တော့ကျွန်တော်တို့ကတိုးလားစိတ်လားဘာလဲတိုးတိုးလို့ထင်တာပဲဆိုအောင်ဆိုလည်းရှိတယ်တချို့ကเนาะဆိုတော့ဒီမှာမန္တန်နဲ့ဆက်ငါမှာခရစ်တော်ပြန်ကြွလာရင်ဘာနဲ့ပါကိုခွဲမလဲတိုးနဲ့စိတ်ကိုခွဲမလားဆိုရင်တိုးနဲ့စိတ်ကိုခွဲမယ်ဆိုတော့ဘာဖြစ်နေလို့လဲယောနေလို့အတင်းတော်မှာဘာဖြစ်နေလို့လဲယောနေလို့တိုးနဲ့စိတ်ကအပြင်းမန်းအတွင်တန်းကတော်တော်လေးတူလာနေအများကြီးရှိတယ်တော်တော်လေးတူလာနေအများကြီးအတင်းတော်ထဲမှာဒီနေ့ယုံကြည်သူကြားထဲမှာဒီနေ့တိုးနဲ့စိတ်ကမကွဲဘူးဖြစ်နေကြောက်ကြီးကျွန်တော်တို့ဘာဖြစ်ဖို့လို့လဲဆိုတော့သေချာတာကကျွန်တော်တို့တိုးဖြစ်ဖို့လို့လဲဘာဖြစ်ဖို့လို့လဲတိုးကျေဘာဖြစ်ဖို့လို့လဲတိုးကျွန်တော်ရင်တော့အထင်တာကျွန်တော်သေအောင်စရာစားလို့တော့အသင်းတော်ဆိုတာတိုးတွေပဲရှိမယ်ထင်ခဲ့တာဘယ်အောင်မလဲအသင်းတော်မှာချင်းသိတ်တွေရောကြားတွေရောမွေးတွေရောစင်တွေရောအစုံပဲနော်တချို့လဲမွေးရှာနှခွားနဲ့ဖာနှခွားနဲ့လဲအရှိမတမျိုးပြောတယ်အနာမတူပြောတယ်တရားဟုတ်ပြီလားနှုတ်ဆက်တယ်ဆရာရေခွန်အားရလိုက်တာအယံဖျက်ခင်ကောင်းကြီးပြပါစေဟောကျွန်တော်ကဒါဟုတ်ပြီဗောဒီကတော့တော်တော်လေးတိုးထိသွားတယ်အနောက်ကကျွန်တော်ဘာလို့ရှောင်းမသိပါဘူးနော်ဘာလို့ဟောနေမနာကိုမလဲဘူးလားကြွားရှိသေးတယ်အရှိမတမျိုးပြောတယ်အနာမတမျိုးပြောတယ်အသင်းတော်မတမျိုးပြောတယ်အိမ်ရောက်ရင်တမျိုးပြောတယ်ယုံကြည်သူတွေကလေစကားပြောတော့မှတင်းအောင်စရာဘုပြောတဲ့ကြီးနဲ့အိမ်မှာပြောတဲ့ကြီးမတူဘူးနော်ဘဒူကီအမလီတေယုံစရာစကားပြောရင်အဲ့စကားနုညံ့တော့တခါလေတော့ကြွေတော့ကြခံနေနီးတခေါက်ကျန်းအောင်မှာကျွန်တော်ရောက်တော့အမျိုးသမီးတယောက်ကသူ့အိမ်မှာလာလေပါဆွတောင်းပေးပါပြောလို့ကျွန်တော်ကဖုန်းလမ်းဆက်တာကျွန်တော်ဖုန်းနံပါတ်ကိုသူကမသိဘူးကျွန်တော်လမ်းဆက်တော့ကျွန်တော်လည်းဖုန်းလမ်းဝင်ပြီးဖုန်းလဲကြအောင်တော့ဘာဖြစ်လို့ဘယ်သူလဲဘာကိစ္စလဲမြန်ပြောငမအောင်အတကုန်လိတ်ခေါ်တာဟာဘာမှတော့ဘယ်သူမှလည်းမသိတယ်လိတ်လိတ်ခေါ်တာအဲ့လေကျွန်တော်အော်ဟုတ်ကဲ့ကျွန်တော်ဆရာဇော်လင်းအောင်ပါလို့ပြောတော့အတကုန်ကောနေတယ်โอ้ซิอาล่าเดกี้จาวมาอะคุณน่ะอดิเล่เซ่เนี่ยเนาะป้าเลยตะกี้ซะเลยป้าอย่าตะโกนเปล่าเลยซิอาโซลี่เอาเลยจ้ะโอ้
စီအရကီးရှင်ချိန်တော့ဂျီနော်ရှောင်းနှခွားရှိလဲနှခွားရှိမင်းကဘယ်မျိုးရှိလဲနှမျိုးတချို့က၄-၅မျိုးရှိတယ်လူကြုံကြီးတွေမျက်နှာခဏခဏပြောင်းလို့ကောင်းကင်တမန်တော့မမမင်းဘူးအတင်းတော်တွေဘာလို့မျက်နှာနော်ဟဲ့အကြီးရောမျက်နှာနော်မျက်နှာမျိုးရှိတယ်ကောင်းကင်တမန်တော့မျက်စိလဲသွားတယ်ဟာလူကများလိုက်လားမဟုတ်ဒီမျက်နှာပဲနော်အမျိုးမျိုးပြောင်းတယ်မျက်နှာပုံးတွေအများကြီးရှိတယ်တချို့လဲခြေသိပ်အတင်းတော်မှာအကူလုံးပတ်ဟောက်နေတာခိုးလို့တွေ့လေဟောက်ဒီလိုတော့တင်းအောင်ကြာအရင်မီးဟောက်ခံရတာခါလေနော်ဆိုဟောက်တယ်ပြည့်ရှိတယ်ဘာလို့မှစောင်းပြတာမဟုတ်ပါဘူးနော်ဆိုဟာဆရာငါတို့စော်ပြီမဟုတ်ပါဘူးနော်ဆိုကျွန်တော်လည်းသိတာတော့မဟုတ်ဘူးဒါပေမဲ့ prophet ဖြစ်တာလည်းပြင်ဖြစ်နေမှာနော်ဆိုဒီမျိုးမျိုးရှိဒီကျွန်တော်အရေးကြီးဆုံးဟာဘာဖြစ်ဖို့လိုတာလဲတူဖြစ်ဖို့လိုတာဘာဖြစ်ဖို့လိုတာလဲဘာဖြစ်ဖို့လိုတာလဲတူကျွန်တော်ကဘာလေးလဲတူလေးလေကဲအိုးကြည့်ပါဦးတူလို့တူတလေးတွေ့ကြည့်ပါဦးကဲဘလို့တော့ဘလို့ ओले မတည်ဘူးကောင်းပါလေသူဆရာဒီကျွန်တော်တို့ကဖျားတခင်ကျွန်တော်တို့ကိုဘလို့လက်ခံတယ်လဲကျွန်တော်တို့ကိုကောင်းချီးပေးမဲ့အရာကတိုးပဲကြောက်ဆာလန်ဆရာပြောတယ်ထာဝရဘုရားတိငါဤတိုးထိပ်ပြီးတော့ဆာလန်ဆရာကသူ့ကိုယ်သူဘာလို့ဝေခံတာလဲတိုးလို့ဝေခံတာကြောက်ဘုရားတခင်ရဲ့တိုးဆိုရင်အောက်မှာဆက်ပြောတယ်ငါသည်စင်းရဲ့မခံရသင်အစ်မနဲ့ဘုရားတိုးဆိုရင်စီရင်နေတဲ့နေမဆိုင်ဘူးအာမင်္ဂလာနဲ့တင်းနေမဆိုင်ဘူးမကောင်းခြင်းတွေအာမင်္ဂလာတွေမကောင်းစားခြင်းတွေအနှုတ်လက္ခဏာတွေတင်းနေမဆိုင်ဘူးဒါပေမဲ့စစ်မနဲ့ဘာလို့လဲတိုးလို့ဖြစ်ဖို့လိုတာပြောကြည့်ပါဦးစစ်မနဲ့တော့ဘုရားသခင်ကြီးတိုးဖြစ်ဖို့လိုတယ်ဒါဆိုရင်ကျွန်တော်တို့တိုးလားစိတ်လားဆိုတာဘယ်လိုသိနိုင်မလဲကျွန်တော်တို့ကျွန်တော်တို့တိုးလို့ထင်ပေမဲ့တိုးလားစိတ်လားဘယ်လိုခွဲနိုင်လဲနှုတ်ကပတော့ပေးချာပြောတယ်ကျွန်တော်သဘောကျတယ်ငါတိုးလို့ဒီတဲ့ငါစကားတန်ကိုကြားပြီးတော့နားထောင်မယ်တဲ့ကျန်စာကြည့်တယ်လိုက်ဆိုပါအငယ်လက်ဆက်ကမှာငါတိုးလို့ဒီငါစကားတန်ကိုနားထောင်၍ကဲဒါဆိုရင်တိုးဆိုရင်ဘုရားတန်ကိုကြားပြီးနားထောင်တယ်လေဘုရားတန်လေဘုရားတန်ဘုရားတန်လေဒါဆိုရင်တိုးဆိုရင်ဘာကြားရမလဲဖျားတန်ကိုကြားရမယ်တိုးနဲ့စိတ်ဘာကွာလဲဆိုတိုးကတခင်ကအတန်နဲ့ပဲထိန်းတာဒုံနဲ့ထိန်းကြမလို့ကျတော့စိတ်ကကျတော့ဘာနဲ့ထိန်းရလဲဒုံနဲ့ထိန်းရတာတိုးထိန်းတဲ့နိုင်ငံတွေမှာရုပ်ရှင်ကားတွေကျွန်တော်ကြည့်တော့အရင်သဘောကျတယ်ဒီဘက်ကတောင်ပေါ်ကနေတိုးထိန်းအနောက်မှာတိုးတွေကတော့ကြည့်လိုက်လားပြီးတော့တခါလေတောင်ချီကိုဆင်းလာဒီဘက်တောင်ချီကလေတိုးတွေတအိုးကြီးကတိုးထိန်တော့ကလိုက်လာပြီးဆင်းလာသူတို့အပတ်မဲ့သွားမယ်လို့တိုးထိန်ကပြောလိုက်ရင်အဲ့သွားမယ်ဆိုအဲ့တိုးထိန်ကတော့သူလိုက်လာအဲ့ကအဲ့တိုးနှုတ်ကတောင်ချီမှာပွားဆုံးတယ်တိုးတွေများကြီးထောင်နေချီရောကုန်မင်းတို့လုံးဝမရောသွားဘူးဒီလိုမျိုး cross in ထွက်သွားတယ်သူ့တိုးကသူ့တိုးထိန်တော့ပဲလိုက်တယ်ဒီဘက်တိုးကလေဒီဘက်တိုးထိရှောင်ပြီးတော့တခြားတိုးထိတော့မပါသွားဘူး။ဟိုတိုးထိကိုတို့သိတယ်။ဒါက Facebook မှာကျွန်တော်ကြည့်တယ်။အရင်တော့ကြာတိုးအများကြီးကိုနော်။ဘီဒါလူရဲ့လာအော်ကြည့်တယ်။တိုးကဂရုတောင်မဆိုင်ဘူး။တိုးထိကလာပြီးတော့သူ့အတန်လဲပြေးလဲပြောတိုးထိအားလုံးပြေးလာကြတယ်။ဒါဆိုရင်စစ်မှန်တဲ့တိုးဆိုရင်သင်ဟာဖျားအတန်ကိုကြားကိုကြားရမယ်။ဒါတော့မင်းတော့စင်မနဲ့တိုးဆိုရင်ဘုရားတန်ကိုကြားကိုကြားရမယ်။သင်ဘုရားတန်ကိုမကြားဘူးနားမထောင်ဘူးဆိုရင်ဘုရားတန်မကြားရဘူးဆိုရင်ပြဿနာရှိနေတယ်။ပြဿနာရှိနေတယ်။သင်ကနှုတ်ကပတ်တော်ပြောတယ်ငါတိုးတော့ဒီငါတန်ကိုနားထောင်တဲ့ဖြစ်တိုးဆိုရင်တော့တိုးထင်းရဲ့တန်ကိုနားကိုနားလဲရမယ်။ကြားကိုကြားရမယ်။နားကိုနားထောင်ရမယ်။နားလည်မလား။နားလည်မလား။နားလည်မလားတို့ယုံကြည်သူတွေဖျားတန်ကြားဖို့လို့လားယုံကြည်သူတွေဖျားတန်ကြားဖို့လို့လားယုံကြည်သူစစ်မှန်တဲ့ယုံကြည်သူဖျားတန်ကြားဖို့လို့လားတကယ်လေးလို့လားလို့လားလို့လားတို့ရဲ့လက္ခဏာဘာကြားခြင်းလဲဖျားတန်ကြားခြင်းဒီနေ့ဖျားတန်ကြားဖို့လို့လေယုံကြည်သူတွေဖျားတန်မကြားဖျားတန်မကြားတဲ့ယုံကြည်သူတွေအများကြီးဆယ်ဘုရားဘုရားပေးနေတာဖျားတန်မကြားတဲ့ယုံကြည်သူတွေအများကြီးဟုတ်ရှိတာလုံးနေတာဘုရားတမန်ကြားတဲ့ယုံကြည်သူတွေအများကြီးအသင်းသားတော်ဖြစ်နေတာဘုရားတမန်ကြားတဲ့ယုံကြည်သူတွေအများကြီးဒီနေ့ဘုရားရှင်က
တင့်ကိုစစ်မှန်တဲ့တိုးဖြစ်တယ်သူ့အတန်ကိုကြားတဲ့တိုးဖြစ်စေခြင်းလေအာမင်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 အဲ့လိုအတန်ကြားရင်ဆရာရဲ့ဘာဖြစ်မလဲတော့ကတော့စင်ပြရတယ်ငါအတန်ကိုနားထောင်ပြီးရင်လေငါနောက်တော့လိုက်တယ်ဖယားနောက်လိုက်တယ်ဆိုတာကယေရှုကဒီလိုပြောတယ်ပေလီကိုတွေ့တဲ့အခါမှာရောမတ်သဲကိုတွေ့တဲ့အခါမှာရောသူတပည့်တွေတပည့်ငါနောက်တော့လိုက်လို့ငါနောက်တော့လိုက်လို့ငါနောက်တော့လိုက်လို့အဲယေရှုရဲ့မိမချက်ကြောက်သူတို့ကပြသဘောကြတယ်ယေရှုတုံးတဲ့ခေါင်းဆိုရ follow me တဲ့ယေရှုတုံးတဲ့ခေါင်းဆိုရပါလေ follow me ပေါလုတုံးတဲ့ခေါင်းဆိုရ rejoice တယ်ပေါလုကပြောတယ်အများနဲ့ဝမ်းမြောက်ပါတပန်ငါဆိုဒီကဝမ်းမြောက်တော့ပေါလုက rejoice ချွန်ညာတယ်သူကယေရှုကတော့ဘာကြလဲ follow me follow me ငါတော့လိုက်ခဲ့ငါတော့လိုက်ခဲ့တော့ယုံကြည်သူတွေကဖယားနောက်လိုက်ဖို့ဆိုတာယေရှုနောက်လိုက်ဖို့ဆိုတာအတန်မကြားပဲလိုက်လို့ကိုလိုက်ခြင်းနဲ့ကျွန်တော်ယေရှုနောက်လိုက်ခြင်းနဲ့ကျွန်တော်ခရစ်ယာန်ကြီးอ่ะမကျွန်တော်နေတိုင်းမှာယေရှုနောက်လိုက်ခြင်းနဲ့ကျွန်တော်ယေရှုနဲ့တူဒါပေမဲ့ခတ်တာကအတန်မကြားရဘူးဖြစ်နေတာဖယားတကယ်နေတိုင်းပြောတဲ့စကားကိုမကြားရတဲ့အတွက်ယုံကြည်သူတွေကနောက်လိုက်လို့မရဘူးဖြစ်နေတယ်နောက်လိုက်လို့မရတော့ဘာဖြစ်လဲသိလားလိုက်နောက်နေကြနောက်လိုက်ဖို့တော့ဘာဖြစ်လဲလိုက်နောက်နေတာယေရှုနောက်လိုက်ပြီးတော့ဟာတာလိုက်လို့နေယေရှုကျွန်တော်ပြောမယ်ဖခင်ကနောက်လိုက်ပဲလိုချင်တယ်လိုက်နောက်တဲ့လူမလိုချင်အောင်ဒီနေ့ကျွန်တော်တို့ကတိုးဆိုရင်နောက်လိုက်ဖို့လိုက်ရမယ်နားလည်မလားဟယ်လိုနားလည်မလားနားလည်မလားနံပါတ်1တိုးဆိုရင်ဘာဖြစ်ရမလဲအတန်အတန်ကြာမှာဘာဖြစ်မလဲနောက်ကိုလိုက်နိုင်မယ်ဒီစက်တွေကိုတိဖို့အရေးကြီးလို့ကျွန်တော်ပြောတယ်ခဏညာကျွန်တော်အဖြစ်ပြတယ်ပြပြမယ်ကြောက်ဒီနေ့ယုံကြည်သူပြဿနာပါလဲဖျားနောက်လိုက်ခြင်းနဲ့ဖျားတန်မကြောက်ကိုယ့်ကိုတိုးလို့ထင်နေဖျားတန်မကြောက်နေ့တိုင်းမှာယေရှုနဲ့အတူသွားခြင်းနဲ့ဖျားတန်မကြောက်ဖျားတန်မကြောက်ဘူးဆိုရင်မိတ်ဆွေကျွန်တော်ပြောခြင်းနဲ့ဖျားတန်မကြားရဘူးဆိုရင်မိတ်ဆွေဘယ်တော့မှကြီးထွားလာမှာမဟုတ်မေရှိဖယားတမချာမှုဆိုဘယ်တော့မှယေရှုနဲ့အတူနေတိုင်းအသက်ရှင်ရှောက်လန်းဖို့မဖြစ်နိုင်ဘူး။ဘာနဲ့တူလဲ။တလင်းကနေခရစ်ယာန်ပဲဖြစ်မယ်။ပွဲတော်စားတဲ့ခရစ်ယာန်ပဲဖြစ်မယ်။တလင်းကနေမှတခြင်းလာဆိုတဲ့ခရစ်ယာန်ပဲဖြစ်ဖြစ်ငါအဲ့လိုခရစ်ယာန်နေမလို့ချင်တော့။စစ်သားကြီးဒီမှာတာသမီတယောက်ရှိမယ်။သူမစားမနေမြဲအိမ်မှာလာမယ်။ကျဲလက်ရင်ရှာလို့မတွေ့ဘူး။ပြန်လာပြန်ပြီ။ပစံလုံးလိုက်မှာပဲအိမ်ပြန်ရောက်လာမယ်ဘလို့ကျနာအလုံးယူပြီးပြတ်ထွက်သွားမယ်လေးငါးလမပေါ်လာတော့ဒါမှမဟုတ်တပတ်နှစ်ပတ်မပေါ်လာပြီးပြတ်လာမယ်လိုအပ်တဲ့အပြင်လာယူပြီးပြန်ပြောက်သွားမယ်အဲ့လိုသားသမီးဆိုရင်သင်ပြောမယ်တလားပြောမလားချစ်စရာရဟန်းကောင်းတာပဲလိုအပ်စီငါစီပြေးလာပြီအာဘွားယူပြီးခြင်းနဲ့နော်ပြောမလားပြောသူပြသားသမီးတွေခရီးရန်တို့ပြောတယ်ဖျားသားသမီးတွေတရင်ကနေပဲဖျားသခင်စီလာလာရဲကမလဲဆူတောင်းကြအရှိပါလာတယ်ကိုလိုဒါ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 ဟိုးခေါင်းကနေဟိုးချနောက်ဒီလောကတာအားလုံးပြောတယ်ကိုရောစညက်လဲကျိုးသွားပြီနော်ကိုရောအိုက်ရှယ်လို့လဲကုန်ပြီနော်မိကလည်းဖင်ကတ်နေပြီနော်ကိုရောအခုကျွန်တော်တွေ့ထားတဲ့လေပြီးမှစီဆွဲချိုးအစ်တလေးကလာလိုက်တယ်အင်းကြီးကလည်းမော်လေအစ်စ်ပေါ်ပြန်ပြီဟိုးလောကတာတွေပဲကောင်းကြည့်ပေးပြီးပါရင်တလမနာပြန်ပြောက်သွားပြန်ရောစနာကြည့်ဘာဖြစ်လို့လဲဖျားတဲ့ကိနေတူတမရှိနိုင်တာဘာဖြစ်လို့လဲတလင်းကိုနေတရက်ပဲခရိယံလုံတိုင်းတစားနေတာဘာဖြစ်လို့အတန်မကြားလို့အတန်ကြားတယ်ဆိုတာအမှုတော်ဆောင်ပဲလားယုံကြည်သူရောက်စီတိုင်းလားသူဆိုတာကအမှုတော်ဆောင်ပြောလားယုံကြည်သူရောက်စီတိုင်းလားဒါကယုံကြည်သူရောက်စတဲ့ဖျားတဲ့ကြားဖို့လိုပြီလားဒီခေတ်မှာလိုပြီလားလိုပြီလိုပြီဒီခေတ်မှာပိုအရေးကြီးတယ်ဖျားတဲ့ကြားဖို့ဒီကနော်ဆိုတော့အချိန်ကာလဖြစ်တယ်ကြောက်စရာကောင်းတဲ့အချိန်ကာလဖြစ်တယ်ဖယားအတန်မကြိုက်လောကကြီးမှာတစ်စက္ကန့်မှောင်အသက်ရှင်လို့မလွယ်ဘူးကျွန်တော်ပြီးခဲ့တဲ့ဆယ်လပိုင်းအမေရိကသွားတော့ကျောင်းမှာကျောင်းသားတယောက်ကဘာပြောလဲဆိုရင်တက်တက်ယူလာပြီးတော့ကျောင်းလာမေးမေးဘာဘာသာကိုကိုယ်လည်းမေးခရီးယန်ဆိုရယ်ဒိန်းဆိုပြထလိုက်နောက်တယောက်ကမေးမေးဘာဘာသာကိုကိုယ်လည်းခရီးယန်ဆိုဒိန်းဆက်ခွနှစ်ယောက်အခါလိုက်ပြထလိုက်ကျောင်းမှာကြီးစားကျောင်းသွားတဲ့ဆိုပြီးတော့လုံးကြုံတယ်မထင်နဲ့ကျောင်းထဲမှာကတခြားကျောင်းတော့မဟုတ်ဘူးခရီးယန်လို့ခေါ်တာ ਨੇ အပြစ်ခံတဲ့အချင်း
ပြီးတော့အခုတော်တော်များပါဖြစ်လေအမေရိကမှာဆိုရင်ကိုယ့်ကိုခရစ်ယာန်တော့မတတ်မှတ်တော့လူတွေကဖခင်ကြောင့်လည်းမတော်တော့ဖခင်ကြောင့်เนี่ยနိုင်ကလတွေဖြစ်ကုန်ပြီဖခင်ကြောင့်เนี่ยတော့တခြားကော်ဖီရှော့တွေဖြစ်ကုန်ပြီတခြားတော့ပါတယ်ဘာဖြစ်လို့လဲကျွန်တော်ပြောမယ်ခရစ်ယာန်လုံတန်းကစားနေလို့စစ်မှန်တဲ့ဖခင်အတမချလို့ဖြစ်တယ်တခေါက်လူငယ်တွေကစောက်တော့ဖတ်တယ်အဲ့စောက်ကဘာလဲဆိုတော့ဖခင်တခင်ပေးပြီဆိုတဲ့စောက်အရင်ခက်စားတယ်ဦးရပါမှာအဲ့ဒီမှာဘာဖြစ်လဲဆိုတော့ဖခင်တခင်ကအသက်ရှင်နေဆိုရင်ဘာဖြစ်လို့စစ်ပွဲတွေဖြစ်လဲလူတွေဘလုံးငတ်နေလေတဲ့ဘာလို့လူတွေချင်းမုန်းကြဖခင်တခင်သာရှိတယ်မေတ္တာရှင်ဖခင်သာရှိရင်အဲ့ဒီအားလုံးကိုထိန်းချုပ်ရမယ်ဆိုပေစောက်အဲ့တော့လူငယ်တွေကဖပီတင်းအောင်ဆရာကိုလာပြောတယ်ဆရာဖခင်တခင်ပေးပြီဆိုဟုတ်သလားလို့လာပြောတယ်အဲ့ဒီတင်းအောင်ဆရာပြန်ပြောတယ်မပေးပါဘူးတဲ့ဘာဖြစ်လို့လဲဆရာအခုပဲငါနဲ့စကားပြောနေတာတဲ့အခုပဲငါနဲ့ဖခင်စကားပြောနေတာအခုပဲဖခင်ငါ့ကိုစကားပြောလို့ငါတူတန်ကြားခဲ့တာဒီကြောအပိကျနေအဲ့ဒီဖခင်ပါဇက်ရှိရဲ့နဲ့စကားပြောနေဖခင်ပဒီမောပဇက်ရှိရနဲ့စကားပြောကျင်တော်ဖေဟာပဇက်ရှိရနဲ့စကားပြောကျင်တော်ဖေဟာကဲစပယောင်းအောင်ပါအငယ်ဘလောက်လဲ28အောက်ပိုင်းမှာလိုက်ဆိုပါထိုသောတို့ကိုငါတိဤဖယားတခင်ကဘသူတွေကိုပဲတိတာလဲအတန်ကြာပြီးတော့နောက်တော်ကိုလိုက်တဲ့တိုးတွေကိုပဲတိတယ်ပြန်ပြောမယ်နော်အတန်ကြာပြီးတော့နောက်တော်ကိုလိုက်တဲ့တိုးတွေကိုပဲတိတယ်ဘုရားသခင်မသက်ခုနှစ်မှာလူတစုရောက်လာတယ်ကိုရောတဲ့ကိုရောရဲ့အခွင့်နဲ့ကျွန်တော်လက်စွပ်မောင်းထုတ်တယ်တဲ့ကိုရောအခွင့်နဲ့အနာရောဂါငြိမ်းနေတယ်တရားလည်းဟောလိုက်သေးတယ်တဲ့ယေရှုကသူတို့ပြောတယ်မသက်ခန်းကြီးခုနှစ်အငယ်27မှာငါတင်းတော့ကိုအလေးမတိမတိဘူးလေဟာကြီးစားတာမခရီးရနေမဟုတ်ဘူးနတ်ဆုံးလဲမောင်းထုတ်သေးတယ်နတ်ဆုံးမောင်းထုတ်တာလွယ်လားလွယ်လားဟယ်လိုနတ်ဆုံးမောင်းထုတ်တာလွယ်လားဒီထဲမှာနတ်ဆုံးမောင်းထုတ်ဘူးတဲ့လူရှိလားမရှိဘူးเนาะယေရှုတော်ပဲမရှိလားအနာယောဂယေရှုတော်ပြည့်တဲ့ဆိုလွယ်လားမလွယ်ဘူးလူတိုင်းမလုံးနိုင်ဘူးသူယေရှုကြီးရဲ့လူပဲလုံးတာတရားဟောတယ်ဆိုလွယ်လားမလွယ်ဘူးအရှိမမတရကြီးတရားဟောရင်ဒုနှစ်ခုကဘယ်လိုတုံးလာမှမသိဘူးနော်အေးရရေးလာစာရွက်ခုနှစ်ရွက်ရှိရောရေးလာအရှိအောင်ဘယ်ရစဖတ်မှမသိတော့မလွယ်ဘူးတရားဟောတာမပြောပါနဲ့အရှိမထွက်ပြီးတော့စက်ကဆူတောင်းခိုင်းပါအောင်အိမ်မာသာအိုဂျေအိုဂျေလောက်တာဖျက်ရောက်ရအတန်ပြောက်သွားတာအိမ်မာတော့ဘာဖြစ်တယ်ညာဖြစ်တယ်ရှောက်ဟောတာဖျက်ရောက်ကြတော့ဘုရားရှင်အဲ့လိုပြောတာအတန်ဟိုးဝင်ဝင်သွားတာလေဒီမှာကျွန်တော်ပြောခြင်းနဲ့ဖယားတခင်ကဘသူတွေကိုပဲသိလဲဆိုတော့အခုနသမိတ်လက္ခဏာတွေနဲ့ဆိုးတွေမောင်းထုတ်လာရင်ယေရှုကလည်းမသိဘူးဟာချီသာယေရှုကလည်းဝါမင်းအာနာပါနာတော့မပြောသူ့နာမနဲ့လည်းတရားဟောခဲ့ရသေးတယ်နဲ့ဆိုးတွေမောင်းထုတ်ခဲ့ရသေးတယ်ကျော်သဘောကျတယ်ဆရာတန်ကြီးပြောတဲ့အဖြစ်တခုတခေါက်တဲ့ယောဒီယာမှာနဲ့ဆိုးဆိုးတွေအမျိုးသမီးတွေကနဲ့ဆိုးဆိုးတွေဟောအိုကေဆမချီစုတင်ပါလေဆမအကက်လိုက်ကိုဝင်လာတာဟုတ်ပြီယောဒီမနဲ့ဆိုးဆိုးတဲ့အမျိုးသမီးတရားဟုတ်တယ်အဲ့ဒါနဲ့အဲ့နဲ့ဆိုးဆိုးတဲ့အမျိုးသမီးကတရားဟောစီရီဘာဘာရေးစီရီကိုစတောင်းမှုခေါ်တယ်တဲ့နော်ချက်သူမိသားကြီးကအဲ့နဲ့ဆိုးတော့မောက်ထုတ်တယ်တဲ့အဲ့နဲ့ဆိုးမောက်ထုတ်တော့စီရီကပြောဟဲ့ယေရှုနာမထွက်လို့ပြောတော့နဲ့ဆိုးကပြောတယ်တဲ့အချင်းချင်းနေပဲဘာလို့မောက်ထုတ်တယ်လို့ပြောတယ်ဘာသာရေးစီရီတငယ်ချင်းနေပဲတဲ့ဘာမှမောက်ထုတ်တယ်လို့ပြောတယ်တဲ့အဲ့နဲ့ဘာသာရေးစီရီကိုထွက်ပြေးတော့တယ်အဲ့နဲ့ဆီယတန်ကီယူလာကရောဆီယတန်ကီအတကုံစက်ကတဲ့နဲ့ဆိုးကတငယ်ချင်းကိုမှအတကုံကြောက်လို့ရတော့အတကုံစက်ကရနဆုံမောင်းတော့လို့မလွယ်ဘူးမှန်နေဒါပေမဲ့နဆုံမောင်းတော့တယ်ယေရှုသီလားတရားဟောလိုက်ယေရှုသီလားမသိဘူးမြားဆိုတော့တကူတွေပြလိုက်ယေရှုသီလားမသိဘူးသူယေရှုကဘယ်သူတွေပဲသိတယ်သူအတန်ကြာပြီးနောက်တော့လိုက်တယ်သူပဲသိတယ်ဖယားသခင်အတိမတ်ပြုတယ်ဖယားသခင်တင့်ကိုသိတယ်ဖယားသခင်တင့်ကိုမှတ်တမ်းတင်တဲ့သူဖြစ်ချင်တယ်ဆိုရင်ဟိုဟာဒီဟာလည်းမဟုတ်ဘူးဖယားပန်ကြာပြီးတော့နောက်တော့လိုက်ချင်းဖြစ်တယ်။ပြောကြည့်ပါဦးဖျားတန်ကြပြီ။နောက်တော့လိုက်ချင်းဖျားတန်ကြပြီ။နောက်လိုက်တော့သူကိုဖျားသီးတယ်။အာမင်။ဖျားသီးတဲ့ခရိယန်ဖြစ်ချင်တာဘယ်နှယောက်ဖြစ်လဲလက်ချောင်းပြပေါ့။ကျွန်တော်ဖျားတခင်သီးတဲ့ခရိယန်ဖြစ်ချင်တယ်။ဝါကျေးဇူးတင်ပါ။ကျွန်တော်လုံးသမျှအားလုံးကိုဖျားတခင်သီးတာဖြစ်ချင်တယ်လက်ချောင်းပြပေါ့။ဝါဖျားခင်ကောင်းကြီးပေးပါစေ။ဒါဆိုရင်မဖြစ်ဘူးလို့လေ။ဖျားတန်ကြဘူးလို့ရယ်အဲ့ဒီကမှနောက်တော့လိုက်နိုင်ပြီးတော့ဘယ်သူသိမလဲ
ဘုရားတည်မယ်နောက်အောက်မှာဆင်းရအောင်အငငယ်၁၈မှာလိုက်ဆိုပါထောင်ရအသက်ကိုလေငါပေး၏ကဲအဲ့ဒီတိုးကိုဘုရားသခင်ကဘာပေးလဲထောင်ရတဲ့ပြောကြည့်ပါဦးဘာသက်လဲဘာသက်လဲထောင်ရပဲဆိုပါလေဒီလားဟယ်လိုထောင်ရပဲဆိုပါလေထောင်ရပဲဆိုပါလေပြောကြည့်ပါပြောကြည့်ပါဘာမှမဖြစ်ဘူးเนาะအဲ့လိုဒီမှာပတ်မှရှိရတယ်ရေတော်ရင်းချက်တယ်ဘာမှမဖြစ်ဘူးအေးစစ်စစ်ပဲเนาะခါတယ်ရေခဲလုံးနေရေခဲလုံးနေကဲပြောကြည့်ပါဦးထောင်ရပဲဆိုပါလေဘယ်တော့မှသေခြင်းလျာမဟုတ်ပြီဖြစ်ပြီးတာကျေးဇူးတင်ပါတယ်ဘယ်တော့မှမသေးတော့ဘူးကဲကျွန်တော်တို့ကဘယ်လိုသဘောတူလားတူလားဖြစ်ရမှာကျွန်တော်အတင်းတူတာလားဒီစားဖတ်မယ်နော်ယောဟန်ခန်းကြီး16အငယ်3ယောဟန်ခန်းကြီး16အငယ်3ကျွန်တော်တို့ကကျေးဇူးတင်ပြီးလိုက်ဆိုပြီးပါထောင်ရအသက်ဟူမူကထောင်ရအသက်ဟူမူကမှန်သောဘုရားသခင်တဆူတည်းဖြစ်တော်မူသောကိုတော်ကို၎င်းဆေးလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းသည်ယေရှုခရစ်နဲ့ထောင်ရဘုရားသခင်ဘာလို့လဲတည်ကျွမ်းထောင်ရအသက်ဆိုတာကတည်ကျွမ်းတာဘုရားသခင်ကိုရောယေရှုခရစ်ကိုရောဘာဖြစ်တာလဲတင့်ကျွမ်းယူဝတိတာမှုအရာရင်းနေတာအင်္ဂလိပ်လိုပြောရင် intimacy လို့ခေါ်တယ်အရာတယောက်နဲ့တယောက်လင်မယားလို့ဇနီးမယားလို့ချစ်သူတယောက်လို့တယောက်နဲ့တယောက်အတွင်းကြကြတိတာကိုပြောတာထောက်ရတဲ့ဆိုတာဒီခရီးယာနေကဘုရားသခင်ကိုတိတာအပေါ်ယံပဲရှိသေးတယ်ဒီခရီးယာနေကဘုရားသခင်ကိုကိုးကွယ်တာအပေါ်ယံပဲရှိသေးတယ်ဒီခရီးယာနေကဘုရားသခင်အကြောင်းနားလဲတာအပေါ်ယံအဲ့ဒါနဲ့နေတဲ့အရာကိုဘာလို့ခေါ်လို့ထောင်ရတယ်လို့ခေါ်တယ်သူထောင်ရဘက်ကပေပြီးမှရမှာလားအခုရမှာလားထောင်ရဘက်ဆိုတာနောင်ဘဝအတွက်လားအခုအတွက်လားအခုအတွက်ဒါကြောင့်ထောင်ရတဲ့လို့လူတွေကပြောရင်ငရဲကနေလွတ်ပြီးကောင်းကင်ရောက်မဲ့အောင်ပဲထင်ကြတကယ်တော့မို့ထောင်ရအသက်ဆိုတာယခုကာလမှာပဲဘုရားသခင်နဲ့ယင်းဒီကျွမ်းဝင်စွာအသက်ရှင်ခြင်းဖြစ်တယ်နားလေးကိုဘုရားကောင်းကြည့်ပါစေနောက်ယောဟန်10မှာဒီလိုပြောတယ်ဒီအလေးချက်ယင်ရှင်းနေလို့နော်ယောဟန်10အငယ်18မှာလိုက်ဆိုပါထိုတိုးတို့သည်ထိုတိုးတို့သည်ပျက်စီးခြင်းနဲ့အစင်မပြတ်ကင်းလို့လိမ့်မည်ပါနဲ့ကင်းလို့မလဲပျက်စီးခြင်းနဲ့အစင်မပြတ်ကင်းလို့မယ်ကြည့်စမ်းဖျားပန်ကြားခြင်းတစ်ခုတည်းကဘလောက်တော့တန်ဝိုးစရာကောင်းလဲဆိုတော့ဖျားနောက်ကိုလိုက်နိုင်မယ်ဖျားသခင်တည်တဲ့သိုးဖြစ်လာမယ်ယုံကြည်သူဖြစ်လာမယ်ထောင်ရတတ်ရမယ်ပျက်စီးခြင်းနဲ့ကင်းလို့မယ်အဲ့ဒါအားလုံးရဲ့ source အတန်ကြာခြင်းဖြစ်တယ်သင်ဟာဘုရားအတန်ကြာပြီဆိုရင်ဘုရားနောက်ကိုလွတ်လွတ်ကူကူလေးနဲ့လိုက်နိုင်မယ်သင်ဟာဘုရားအတန်ကြာပြီဆိုဘုရားသခင်တည်တဲ့သူဖြစ်လာမယ်သင်ဟာဘုရားအတန်ကြာပြီဆိုဘုရားသခင်နဲ့အပြန်အလှန်ရင်းနှီးရတဲ့ထောင်ရတဲ့ကိုသင်ရမယ်သင်ဟာဘုရားအတန်ကြာပြီဆိုရင်ပျက်စီးခြင်းနဲ့အစင်မပြတ်ကင်းလို့မယ်ဘယ်လိုကြည့်မလဲဘုရားအတန်ကြာပြီဆိုရင်နံပါတ်1ဘာလို့နိုင်မလဲနောက်တော်သူလိုက်နိုင်နောက်တော့လိုက်ခြင်းဆိုတာကဘုရားစလေဘုရားတန်ကြားခြင်းတင်ဟာဘုရားတန်ကြားပြီဆိုရင်ဘုရားသခင်တင်းကိုတိလာမလားတိရတူဖြစ်လာမယ်တင်ဟာဘုရားတန်ကြားပြီဆိုဘာရမလဲတင်ဟာဘုရားတန်ကြားပြီဆိုဘယ်ရနေလွတ်မလဲပျက်စီးခြင်းနဲ့အစင်မပြတ်လောကနဲ့လောကအရာတွေကပျက်စီးကောင်းပျက်စီးမယ်ဘုရားသခင်ကသူ့အတန်ကြားတဲ့သူကိုပျက်စီးခြင်းနဲ့ကင်းလို့စေမယ်အာမင်ဘုရားကြီးဘောင်ပျက်စီးခြင်းနဲ့အစင်မပြတ်ကင်းလို့ကြလိမ့်မယ်ဒါဆိုရင်စင်ပန်တဲ့ဘုရားသခင်တို့တွေကဒီနေ့ဘုရားအတန်ကိုအရေးပေါ်ကြားဖို့လိုနေပြီသိမနော်ဘုရားအတန်ကိုအရေးပေါ်ကြားဖို့လိုနေပြီဟာလေလုယာအာမင်ဘုရားချင်းဆိုတယ်
ပြောရမယ့်စကားနေစပြီးတော့ပြုရမယ့်အရာတွားရမယ့်နေရာရှိရမယ့်အရာအားလုံးဝိညာဉ်တော်ကျွန်တော်ကိုတွင်တင်ပေးပါအတိတ်ကပါလေဖျားစကားပြောမှာကျွန်တော်ပြောမယ့်စကားတော်မှာကိုတော်ပြောခိုင်းတာဖြစ်ခြင်းလေကျွန်တော်ရောက်မယ့်နေရာကိုတော်မှာကိုတော်ဖွင့်ပြတဲ့နေရာဖြစ်ခြင်းကိုတော်ချင်တာမတော်ဘူးကိုလှုပ်ချင်တယ်လို့မလုပ်ဘူးလောတာနဲ့မိသားစုတွေဘာဖြစ်လို့ပြည့်စည်တယ်ကိုနေခြင်းနေရာကိုယူရင်းလို့ဖြစ်တယ်ဝိညာဉ်တော်နေခိုင်းတဲ့နေရာတွေအာဗြဟံကဒီနေ့ဒီတော်မှာကောင်းချီးခံစားတဲ့အမျိုးဆက်ဖြစ်လာတယ်ကိုယ်ကဝင်ခြင်းနဲ့နေတဲ့သူတွေဟာဘုရားတန်မကြပဲကိုယ့်ရဲ့အသွေးသားကနှိုးဆိုတဲ့နေမှာနေရတဲ့အမင်္ဂလာဖြစ်လာတယ်။ကျေးဇူး။ဒီကြောင့်ဒီခရစ်ယာန်တွေယုံကြည်သူတွေကျွန်တော်အပေးခြင်းစစ်မှန်တဲ့ဘုရားတော်ဘုရားခင်လက်ခံတဲ့ဘုရားကောင်းချီးပေးတဲ့တော်ဟာဘုရားအတန်ကြားတဲ့သူဖြစ်တယ်။ပြောကြည့်ပါဦးဘုရားအတန်ကြားတဲ့သူဘုရားတန်ကြားတယ်ဘုရားတန်ကြားတဲ့သူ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 အာမင်အာမင်ဘာကြဖို့လို့လဲဘုရားတန်ကြားတော့ကျွန်တော်ဆုတောင်းနေဒီနေ့ဒီမှာရှိရညီကောင်မောင်တို့မှာတယောက်ချင်းစီတိုင်းစစ်မှန်တဲ့တူဖြစ်တဲ့ဘုရားတန်ကြားဖို့ဘုရားသခင်ဒီနေ့ဝန်နာဖွင့်ပေးပါစေအာမင်ပြန်မယ်နော်စစ်မှန်တဲ့ဘုရားသခင်တူဖြစ်တဲ့ဖျားအပန်ကြားတဲ့တိုးတွေဖြစ်ပါစေ။အာမင်။ဟုတ်ပြီကျွန်တော်တို့အဖြစ်ပြတဲ့ကိုလေ့လာမယ်။စင်ကျင်မယ်။ပြီးရင်မိကိုလည်းမေးမယ်။ကပ္ပဝုချက်အခန်းကြီး9။ကပ္ပဝုချက်အခန်းကြီး9။တေချာဖမေမိကိုမေးမယ်။ဆိုတော့ကျန်တာတင်တာကတော့တခါလေကျွန်တော်တို့ဘလို့စင်ချင်အောင်မေ့တယ်ဆိုတာရသွားစီခြင်းတယ်။ကျန်းစာဖတ်တဲ့ကကျွန်တော်တို့ဘလို့စဉ်းစားတယ်လေဘလို့စင်ချင်တယ်လေဘလို့မေးခွန်းထုတ်တယ်လေဆိုတာကိုရသွားစီရောတခြားဘာပါမေးခွန်းမေးတဲ့အခါကျတဲ့နောက်မှာကပောက်ချန်ခန်းကြီးငါအငယ်27ကနေပြီးတော့24ထိကပောက်ချန်ခန်းကြီးငါ27ကနေ24ထိတွေ့မလားတွေ့သူကဖယောင်တင်းနေတော့ဟုတ်ပြီအဲ့တော့ကြောင့်ကြားဘူးလားကြားဘူးလားကျွန်တော်မေးခွန်းမေးမရလားဟယ်လိုကျွန်တော်ကြည့်ပါမေးခွန်းမေးမရလားတစ်ခေါက်ပြန်ဖတ်ချင်လားတစ်ခေါက်ပြန်ဖတ်ရအောင်တစ်ခေါက်ပြန်ဖတ်ရအောင်တခြားပါမယ်နော်မေးခွန်းမေးမနော်မေးခွန်းမေးမနော်ဟုတ်ပြီတင်းနေတော့ရှင်လို့ချီဆောင်ရင်းပါတော့တာလဲမိမယ်နော်တခြားတော့မယ်နော်အေးနော်ပထမအဦးဆုံးကဘာမှာချီဆောင်ရင်းပါတော့တာဘာတူလဲကျန်းစာထဲမှာအရှင်လက်လက်ကောင်းကင်တနာဘယ်နှယောက်ရှိလဲဘယ်နှယောက်လဲဘယ်နှယောက်လဲနှယောက်ကျွန်တော်လည်းလျှောက်တော့တာလျှောက်ခတော့နော်ရောချတာတော့တယ်ခရီးရနေရနော်ဘယ်နှယောက်လဲနှယောက်အရှင်လက်လက်ကောင်းကင်တရာဘသူတို့ဘသူလဲအေးနောက်နဲ့အေးလျာလေးယောက်ဆိုတော့ဆရာစုံလျောက်မှာပါလိမ့်မယ်ဟာအရှင်လက်လက်ကောင်းကင်တက်တာနှစ်ယောက်ပဲရှိတယ်ကျမ်းစာမှာပထမဦးဆုံးဂျုံတာကအေးနောက်ဘသူလဲဒါဆိုရင်အရှင်လက်လက်ချီဆောင်ငင်းကရတဲ့အေးနောက်ဟာဘာကြောင့်ချီဆောင်ငင်းကဘသူလဲတော်လာလဲဘသူလဲတော်လာလဲဟုတ်ပြီမမေကောင်းမေမပြန်မေးပဲ
ဖယားနဲ့အရင်သွားတာလားသားအရင်ဖွားတာလားကျမ်းစာကိုတစ်ချက်ပြန်ဖတ်မယ်အင်းတော့ဒီအသက်65နှစ်ရှိတော့တာမသူရှလာကိုဖွားမြင်လေဤနောက်ပြီးတော့မသူရှလာကိုဖွားမြင်သည့်နောက်တွင်အင်းတော့ဒီအနှစ်300ပတ်လုံးဘုရားသခင်နဲ့အတူဒါဆိုရင်ဘုရားနဲ့အတူသွားလာတာလားအရင်ဖွားတာလားအရင်သွားတာလားအရင်ဖွားတာလားတေချာပတ်ကျန်းစာအရင်ဖွားတာအင်းတော်ကြောင့်ကိုကျန်းစာမှာ65နှစ်မှာစပြီးတော့မှတ်တမ်းတင်အဲ့ဒီ65နှစ်ဒီဘက်အရှိမှာအင်းတော်ကြောင့်ပါကုန်မပါဘူး65နှစ်ဒီကလေးမွေးမှာမတူရှလာဆိုတဲ့ကလေးမွေးမှာအင်းတော်ဟာဖခင်နဲ့သွားဖို့ဖြစ်လာတယ်ဒါဆိုရင် तू ကအရင်သွားတာလားအရင်ဖွားတာလားအဲ့တော့အဲ့မတူရှလာဆိုတာအရေးကြီးသွားပြီ။ဘာဖြစ်လို့အင်းတော်ကအဲ့ဒီကလေးမွေးပြီးမှဘုရားနဲ့သွားတာလဲ။အဲ့ဒီကလေးမွေးခင်တော့65နှစ်ခိုးမှမသူ့နာမည်စီးမရှိဘူး။ဘုရားလည်းမသိဘူး။မှတ်တမ်းလည်းမတည်ဘူး။65နှစ်အဲ့မတူရှလာဆိုတဲ့ကလေးမွေးမှပဲသူကယုတ်ရည်ကြီးအပြောင်းနဲ့တစ်ခုရောက်လာတယ်။ဘုရားနဲ့ဆက်သွားတယ်။သိထားမိလား။သိထားမိလား။ကလေးမွေးပြီးမှလားမမွေးခင်လား။ကလေးဖွားပြီးမှလားမဖွားခင်လား။ဒါဆိုရင်အဲ့ကလေးဟာထူးခြားတယ်မတူရှလာဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ထိုသူသွားလင်တဲ့ထိုအရာလာလိမ့်မည်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့အဲ့မတူရှလာဆိုတဲ့သားသေတဲ့နှစ်မှာတဲ့ကဘာမှာကြီးမားတဲ့တခါမှမကြုံဘူးတဲ့ကြောက်စရာကြီးရောက်လာမယ်လို့ဘုရားသခင်ကအင်းနောက်ကိုစကားပြောလိုက်တာကြည့်စမ်းဒါဆိုရင်ဒီမတူရှလာဆိုတာဘသူပြောတဲ့စကားလဲမသူရှလာဆိုတာဘသူပြောတဲ့စကားလဲဖယားပြောတဲ့စကားပြန်ပြောမယ်နော်မသူရှလာဆိုတာဘသူပြောတဲ့စကားလဲဖယားပြောတဲ့စကားမသူရှလာဆိုတဲ့အိပြပါလေထိုးသူသွားလေထိုးရလာလိမ့်မည်အဲ့ဒီသားပေတဲ့နှစ်မှာစီရင်ချင်းရောက်လာမယ်ဒါဆိုရင်မသူရှလာဆိုတာဘသူစကားလဲမသူရှလာဆိုတာဘသူစကားလဲမသူရှလာဆိုတာဘသူစကားလဲဟောအင်းတော့ဖရာတန်ကြားပြီလားဖရာတန်ကြားပြီလားအဲ့ဒီဖရာတန်ကြားတဲ့အတွက်နှစ်300လုံးလုံးဘသူနောက်လိုက်လေဟောငါတန်ကိုကြားပြီငါနောက်တော့လိုက်မယ်ဒါဆိုရင်နောက်လိုက်တာအရင်လားအတန်ကြားတာအရင်လားအတန်မကြားဘဲနောက်လိုက်လို့ဒါဆိုရင်အင်းနောက်ဘာကြားသွားလဲဖရာပေးကြားလိုက်ပြောတဲ့စကားကြားသွားလားမတူရှလာဆိုတာဘသူအတန်လေဖရာတန်ဖျားတန်ချာသွားလို့သူကဘသူနောက်လိုက်တာလဲဖျားနဲ့ကွာကိုမကွာရဲတော့ဖျားနောက်လိုက်တာတော့ယုံကြည်သူတယောက်ကဖျားတန်ချာသွားရင်မလိုက်နဲ့လို့တားလို့ကိုမရဘူးအမေမလိုက်နဲ့လို့သူကတားလို့ဖျားကြောင့်အသက်ရှင်တဲ့နှုတ်ကတော်ရှိတဲ့ဖေတော့မသွားနဲ့လို့တားလို့မရဘူးမျက်မှောက်တော်ရှိတဲ့နေရာတင်တဲ့မသွားနဲ့လို့တားလို့မရတားလို့ရတယ်အတန်မကြားသေးလို့တားလို့ရတယ်ချွတ်တားလို့ရတယ်နေနေလေးစင်ဘွားဖြေချက်တဲ့နဲ့ကြောက်သွားတာဟာမရအောင်ကတော့ကြွင်ခံမလူရှိမှပြောခံမကြောက်သွားတာဖျားပန်ကြဲလူကလူပဲပြောပြောခွင်းပဲပြောပြောပြိစ္ဆာန်ပဲပြောပြောနတ်ဆိုးပဲပြောကယုကိုမဆိုင်ချင်းတို့တို့ငယုကိုမဆိုင်တော့ဒါချင်းတို့တို့ငယုကိုမဆိုင်တာကျွန်တော်လည်းချင်းစကားတော့တက်လာရရှိနေနော်ဒါဆိုရင်ရှုံးချီသူတွေဖះနဲ့သွားလာဖို့အတွက်ဘုရားတန်ကြားဖို့တော့လည်းအဲ့ဖះနဲ့ကြားလာဖို့သွားဖို့အတွက်တင်းနန်းတလို့မရဘူးတင်းနန်းတတိုင်းလည်းဖះတန်ကြားလာမဟုတ်ဘူးတချို့ကတင်းနန်းသွားတက်ပြီးတော့ပြန်လာတော့ပိုးဆိုးလာကျော်ရရပြောနေဆရာတဲ့ကျွန်တော်တို့ဘောနဂိန်းဆိုတယောင်ကြောက်တယ်ဘောနဂိန်းဆိုအဲ့ဘောနဂိန်းနေပဲဒုက္ခမေးနေရွာမှာတယ်လူငယ်တယောက်ကိုကျွန်တော်မေးတယ်ဟေးนี่เยชูยาเปียเนี่ยไม่ยาพี่อ่ะบ่กวาดละบ่เสียอ่ะบ่กวาดเลยฉันไม่อยากกินตรงอ่ะไอ้แกก็ปอนตินตอกดิยาพี่รอโคตอกเลยพยาธรรมจ้าอูพยาธรรมจ้าอูพยาธรรมจ้าได้ตัวอ่ะพยาเนี่ยตั้วเลยอาเมนอาเมนดีคิฮาไกกนาเนี่ยตั้วมาหมดพยาเนี่ยตั้วมาดีคิฮางวยเนี่ยตั้วมาหมดพยาเนี่ย
။ဘုရားနဲ့သွားဖို့ကတစ်ခုပဲရှိတယ် one way ဘုရားတန်ကြားဖို့ကြာရမယ်။အဲ့တော့ဘုရားတန်သူကြားသွားတော့နှစ်300 3ရက်လည်းမဟုတ်ဘူး3လလည်းမဟုတ်ဘူး3နှစ်လည်းမဟုတ်ဘူးနှစ်300လုံးဘုရားနဲ့သွားတယ်။တင်းကုန်တရက်ပဲဘုရားနဲ့သွားတာမဟုတ်ဘူးနေ့တိုင်းဘုရားနဲ့သွားတယ်။ခုနှစ်ရက်24နာရီလုံးတော့ဘုရားနဲ့သွားတယ်။ဒါခရိယာနေဘာလို့တင်းကုန်ခရိယာဖြစ်နေလဲ။ဘာလို့ခရိယာနေတင်းကုန်မှာလာပြီးဘုရားကိုလာကူးကွယ်နေလဲ။အတန်မကြားလို့။အတန်ကြားရင်တင်းကုန်လေဘာသူမှဓာတ်ထောက်ပြီးတော့ပြပြဆရာမလို့။အတင်းတော့ရှိရင်ဖြစ်စေ။ပေးအောင်ဆရာရှိရင်ဖြစ်စေ။မရှိရင်ဖြစ်စေ။ဘုရားကြောင့်မှတခြင်းဆိုမှကူးကွယ်သည်ဖြစ်စေ။လူမရှိတဲ့အရာတရက်ထဲမှာဖြစ်စေ။ဘုရားတန်ကြားရင်လူကအမြဲတမ်းဘုရားနဲ့ပေါ်ဖို့ဆန္ဒရှိတယ်။အာမင်။တလူတယောက်ဖျားနဲ့သွားတယ်ဆိုတာတင်းချတယ်။တင်းချတဲ့ဖျားတန်ကြာထားလို့ဖြစ်တယ်။နှစ်ပြောင်းသွားတယ်။300ပြောလေ300ကျွန်တော်ကတနည်းဝိတပတ်တဲ့ဖျောင်းတပတ်မှာနှစ်နာရီလောက်ဖျောင်းတဲ့အောင်ကြာတယ်လို့ခံစားတယ်။ချင်းမဘုကချင်းမပြီးနိုင်ဘူးလို့ခံစားတယ်။ဒီတစ်ချိန်မှပြန်ကြောက်တော့ကြာတော့ ਈ ။ဟိုတော်ရောညမတော်ခံနေကြာငါတို့မြေကြီးမကြောက်မနေခါလေလူတော်ပြုတ်ကြတော့မနေခါလေနော်မခံစားနိုင်ဘူး။နှစ်300မေတ္တုံညာဘုရားနဲ့တွာလာတယ်ဘုရားတွာလာလဲဘုရားတွာလာလဲဘုရားနဲ့တွာလာတယ်အဝန်ဆရာဘလောက်ကောင်းလဲအဲ့ဒီအဲ့နောက်ကိုဖျက်ခင်ကဘောက်လိုက်လဲဆိုတော့ချီဆောင်လိုက်တာပထမဦးဆုံးချီဆောင်ခြင်းပါတဲ့သူကအဲ့နောက်ဘာဖြစ်လို့ချီဆောင်ခြင်းပါလဲဆိုတော့ဘုရားကလည်းသူ့ကိုတည်တယ်သူကလည်းထาวရတဲ့ဖះကိုယင်းဤကျွမ်းဝင်သူနဲ့ဖះနဲ့အရန်ယင်းဤလုံးလို့ဖះနဲ့သူနဲ့တွားလာတာယင်းဤလုံးလို့ဖះကလည်းမခွဲနိုင်တော့ဘူးသူကလည်းဖះကိုမခွဲနိုင်နောက်ဆုံးပေါက်တဲ့ဖះသခင်ကကောင်းကင်ကြီးခြီးသွားရတယ်ကြည့်စမ်းဖះသူတည်လားသူဖះကိုတည်လားတည်တယ်အပြတ်လန်းတိတာယင်းဤတာချစ်ကျွမ်းဝင်တာများလုံးလို့ထိုင်ကံချီဆောင်ခြင်းပါအဲ့တော့ဒီလိုပြောမယ်ဆရာရဲ့အဲ့ဒီခစ်ကအဲ့ဒီခစ်ကမတိုးတက်ဘူးဆိုတော့အပျော်ပါးတွေလည်းအခုလိုမျိုးအပျော်ပါးတွေလည်းမရှိတော့သူ့ဖះနဲ့သွားနိုင်မှာဘောလို့သင်ပြောကောင်းပြောမယ်အဲ့ဒီခစ်ချီနေပြပြမယ်ကပ္ပဦးချံအခန်းကြီး5ဆိုအခန်းကြီး5အခန်းကြီး4အငယ်19အခန်းကြီး4အငယ်19ကပ္ပဦးချံအခန်းကြီး4အငယ်19ကျွန်တော်လိုက်ဆိုပါလာမတ်ဒီအာဒါနေဇီလာအမိရှိတော့မိမနှစ်ယောက်နေအိမ်တောင်ဘက်ပြုတယ်အဲ့ဒီကမှမိမအများကြီးယူရစနစ်ရှိပြီလားရှိပြီလားအဲ့ဒီမှာလာမတ်ကမိမမနှစ်ယောက်ယူလဲဒါဆိုရင်အဲ့ဒီကမှမိမအများကြီးယူပြီးတော့ကာမဂုဏ်ခံစားနေပြီလားခံစားနေပြီဟောဒီယောက်ဟောဒီယောက်မိမတွေယူပြီးတော့မိမအများကြီးနဲ့လောကရဲ့ပျော်ရွှင်မှုတွေခစ်စားတဲ့ချေလောကကြီးမှာရှာမဲဆိုရင်ပျော်စရာအဲ့ဒီခင်မာတွေကရှိနေပြီ။နံပါတ်1ချက်အငယ်20မှာလိုက်ဆိုပါထိုသားက sorry အာဒာဒီတာယာဗလာကိုဖွားမြင်လေ၏ထိုသားကတဲနိုင်နေသောသူသူနွားစသည်တို့ကိုမွေးမြူသောသူတို့၏အဘာစရာဖြစ်အဲ့ဒီခင်မာမွေးမြူရတဲ့ခစ်စားနေပြီလားခစ်စားနေပြီဝင်းလူရဲ့ခစ်စားရပါလေစီးဝါရေးဈေးကွက်ဒီပေါ်နေပြီငါမနွားမနှကောင်ရှိတယ်ငါမကျွဲမနှကောင်ရှိတယ်အပြိုင်အဆိုင် business စီးဝါရေးလုပ်တဲ့ခစ်ဖြစ်နေပြီ no enough ဖျားနဲ့တွားတယ်ဆိုတာအားလို့ရားလို့တွားတာမဟုတ်ဘူးစီးဝါရေးအပြိုင်အဆိုင်သူ့ချက်ငါချမ်းသာကိုလုပ်နေတဲ့ကာလမှာဖျားတခင်နဲ့တွားလာကြအောင်အာယုံဆိုင်တယ်လို့ဆရာမရှိတော့မဟုတ်နံပါတ်3ချက်အငယ်27မှာလိုက်ဆိုပါယူပလာအမည်ရှိတော့ညီမူကစောင်းမျိုးနှဲခရမျိုးတို့ကိုတီးမုတ်တတ်တော်သူအပေါင်းတို့ဤအဘဆရာဖြစ်တည်းအဲ့ဒီကမှာယူစစ်ဒီပေါ်ပြီလားပေါ်ပြီနှဲဒီစောင်းဒီခရဒီမလေးမျိုးစစ်ဒီယာပလာဆိုတဲ့အဲ့ဒါလုံးဝ the father of music လောကကြီးမှာ the father of music ကယာဗလာ။ तू က
ဒီ music တွေကိုစပြီးတော့တီထွင်ပြီးတော့ဒီလူတွေအာယုံကမကုန်ခံစားဖို့ music တွေမှာနစ်မိုးနေအောင်စလုပ်တယ်မဟုတ်ဘူး။ဒါဆိုရင်အဲ့ဒီကာလမှာအချိန်ကုန်မယ်ဆိုကုန်စရာရှိလားရှိတယ် music တွေပေါ်နေပြီ။စီးပွားရေးတွေအပြိုင်လုံးနေပြီ။ music တွေပေါ်နေပြီ။မိမအများယူပြီးတော့ရစ်မှုစရာတွေပေါ်နေပြီ။နောက်တစ်ခုအငယ်20နှစ်မှာလိုက်ဆိုပါဇီလာဒီလေတာတူပလာကာယီနာကိုဖွားမည်လေသူသည်ပဒေသမပဘေသမအပေါင်းတို့ဤအဘစရာဖြစ်လေကဲပဘေတွေပဒေတွေပေါ်နေပြီလားပေါ်နေပြီလက်မှုပညာတားတုတ်တတ်နေပြီစစ်တိုက်တဲ့ဓာတ်တွေလန့်နေလုတ်တတ်နေပြီအဲ့ဒီခေတ်မှာအိမ်မှာရှိတဲ့တကယ်အလှဆင်းတဲ့ပစ္စည်းတွေကိုလုတ်နေပြီကျေးဇူးအင်းတော့အသက်ရှင်တဲ့ခစ်ကြီးကအရန်ဖွင့်ပြိုးတိုးတက်နေပြီ။လုံမယ်ဆိုရင်ပျော်မယ်ဆိုရင်ကာမဂုဏ်ခံစားမယ်ဆိုအများကြီးခံစားစရာရှိတယ်။ဒါပေမဲ့အဲ့ဒီအထဲမှာ तू ကဘယ်သူနဲ့သွားလဲ။ဘုရားနဲ့သွားတယ်။ဘာဖြစ်လို့ဘုရားနဲ့သွားလဲ။ဘုရားအတန်ကြားလို့ဘုရားအတန်ကြားလို့လေ။ဘုရားအတန်ကြားလို့လေ။ဘုရားအတန်ကြားလို့ကဲဒီမှာတွေ့ကြည့်အောင်။ဒီမှာတွေ့ကောင်းမယ်။ကပောက်ကျန်ငါကြီးငါ့ကိုပြန်ကြည့်အောင်ကပမအသက်ရှိဆုံးပုဂ္ဂိုလ်ကဘယ်သူလဲမသူရှလာဘယ်သူလဲမသူရှလာအသက်ဘယ်လောက်ရှိလဲ969အသက်ဘယ်လောက်လဲ969နှစ်ဒါတိတ်မရှိရနော်9ชาวคูโอซูยาลูกเนี่ยตีมาหมอขึ้นมาเมียญาติพี่อ่ะลูกเนี่ยตีไอ้ดิไส้กูชาวกูกูชาวกูสว่าบาเลยปมาพุทธบาตาอาจารย์ผัดอภัยสิกูญาติมาใส่นี่มาเลยกัดท่าล่ะกู69ก้านี่มากู69ดิไส้ကျန်းစာဘယ်တော့မှမဟုတ်တာမလို့ကျွန်တော်ပြောမယ် in the quality ဘာလဲ in the ကိန်းကနန်တခုတော်မှာအလဟတာမလာဘူးဖယားသခင်ကတိကျတယ် prophecy ရှိတယ်တိကျတယ် prophecy ရှိတယ်ပြန်ပြောမယ်နော်ဖယားသခင်ရှိမှာတိကျတယ် prophecy ရှိတယ်အဲ့တော့အဲ့မတုရှလာအတက်ဘယ်လောက်လဲ900အဲ့ဒီမတုရှလာကရှိပူဇော်ရဲဆိုတာလည်းမပါဘူးချီးမွမ်းနေဆိုတာလည်းမပါဘူးဖယားနဲ့သွားလာတယ်ဆိုတာလည်းမပါဘူးဒါပေမဲ့သူကကပ္ပအသက်ရှည်ဆုံးကောင်းကြီးရဘာလို့ကောင်းကြီးရလဲသူ့အဖေကသူ့ကို prophetic prophet ပြုချက်နဲ့နာမည်ပေးခဲ့လို့ဘာနဲ့နာမည်ပေးခဲ့တာလဲဘသူစကားအတိုင်းနာမည်ပေးခဲ့တာလဲဖယားစကားဆိုဖယားစကားနဲ့သားသမီးကိုနာမည်ပေးတော့ကောင်းကြီးရှိလားရှိတယ်တချို့ကလေတာသမီမွေးရင်ကျန်းစာလေးရဲ့နာမည်ပေးကောင်းတယ်လို့တဲ့လူအများကြီးပဲကျွန်တော်ခဏခဏပြောပါတယ်အာဗြဟံနာမည်ပေးတာမူးလဲတာမှသူ့တော့နှစ်ယောက်မရှိဘူးနော်ယောရှုဘိမောင်ကိုလည်းထောင်ကျသွားတယ်ဟုတ်လားမလီပြောလိုက်ရင်တော့ကျန်းစာရဲ့နာမည်ရှယ်ရီပဲမကြည့်တော့မှပုံဆိုးတယ်အရက်ဆိုင်တော့မှကောင်းငင်ပုံအရေးစရာရောင်းတဲ့သူကမာရီနဲ့လာတောက်တာယာကုတ်တို့ယောဟန်တို့ကတောက်တာအကျွေးစရင်ရေးထားတယ်ယောဟန်သုံးတောင်းအရေးစိုက်မှာယာကုတ်ခုနှစ်တောင်းဝဲပေးတယူဘယ်တော့မှအကျွေးမဆက်ဘူးတခါရေးထားတာနောက်ဘယ်တော့မှအကျွေးမရောက်မှခွင်းစာကုန်မိတ်နဲ့ပေးတယူခွင်းစာကုန်မိတ်ခတ်ထားတာချက်စာရရဲ့နာမည်ပေးတိုင်းခေါင်းမှာမဟုတ်ပရိုဖက်တစ်ဘုရားသခင်ပါပီခိုင်းတယ်လေအမေဖယားတကယ်ဒီကလေးကိုဘလို့အလိုရှိတယ်လေ prophetic ဖယားတကယ်မှလေလူတိုင်းနဲ့ပတ်သက်တဲ့ prophetic name ရှိတယ်စာခရီးကသူ့မိမအဲလိရှဘမြုံမီကလေးငွေးကနေဖယားတကယ်ပြောတယ် तू ကလူတွေကသူ့နာမည်ပြန်ပေးတယ်မဲ့ဖယားတကယ် prophetic name ရှိတယ်မဟုတ်ဘူးယောဟန်ကိုမေ့ရမယ် prophetic name ယေရှုလို့မေ့ရမယ်အာဗြံကိုအာဗြဟံလို့ပြောင်းရမယ်prophetic name ရှိတယ်မတုရှလာဖယားသခင်ရဲ့ဖွင့်ပြခြင်းနဲ့
အသက်နဲ့နာမည်ပေးတဲ့သူကကောင်းကြည့်ရလားရလားအသက်ရှိလားရှိကောင်းကြည့်ရလားကောင်းကြည့်ရတယ်အဲ့ဒါဆိုလိုချက်ကျွေးဝချက်အဲ့တော့မတူရှလာအသက်969နှစ်အဲ့ဒီမတူရှလာကိုအင်းတော့အသက်ဘယ်လောက်မှရတာလဲ69နှစ်မှမွေးတယ်အဲ့တော့မတူရှလာအသက်ဘယ်လောက်မှသာသမီရလဲဆိုဖတ်ကြည့်အောင်ကဘာဦးကျန်းခန်းကြီး9အငယ်25ကျွန်တော်လိုက်ဆိုပါမတူရှလာသည်အသက်189နှစ်ရှိတော့တာလာမတ်ကိုမြင်လေဤမတူရှလာရဲ့တာဘာတူလဲအသက်ဘယ်လောက်မှမွေးတာလဲ189နှစ်မှမွေးတယ်အဲ့ဒီလာမတ်ရဲ့တာကဘာတူလဲဆိုတော့တူလဲနော်အေးဖတ်ကြည့်အောင်အငယ်28လိုက်ဆိုပါလာမတ်ဒီအသက်182နှစ်ရှိသောတားကိုမြင်၍ဤသူကထာဝရဘုရားကြိမ်တော်မူသောမြေ၌လှုပ်၍ပင်ပန်းစွာခံရသောငါတို့အားတက်တာစေသောသူဖြစ်လိမ့်မည်ဟု၍သူကိုနောအေးအမည်ဖြစ်မည်လာမယတာဘာတူလဲသူရဲ့အသက်ဘယ်လောက်မှမွေးရလဲ182နှစ်မှာမတူရှလာအသက်189နှစ်မှာလာမတ်ကိုမွေးတယ်လာမတ်အသက်182နှစ်မှာနောအေးကိုမွေးတယ်နောအေးအသက်ဘယ်လောက်မှာကမ္ဘာမှာရည်လွယ်မှုလဲသိလားဟယ်လိုနောအေးအသက်ဘယ်လောက်မှာကမ္ဘာကြီးရည်လွယ်မှုလဲဖတ်ကြည့်အောင်ကမ္ဘာဦးကျန်းခန်းကြီး9အငယ်6မှာကျောင်းလိုက်ဆိုပါမြေကြီးကိုရေလွှမ်းမှုသောအခါနောအေးသည်အသက်600ရှိသည်ကဘာကြီးရေလွှမ်းမှုတာနောအေးအသက်ဘယ်လောက်လဲ600ဒါဆိုရင်189နဲ့600ပေါင်းကြည့်ပြောရလဲ189ရဲ့182ရဲ့600ရဲ့ပေါင်းဘယ်လောက်လဲဒီတော့ကပေါင်းကြည့်900ဒါဆိုရင်နောအေးနှစ်ပေါင်းအသက်600မှာရေလွှမ်းမိုးတဲ့နှစ်မှာဘယ်သူသေးတဲ့နှစ်လဲမသူရှလာသေးတဲ့နှစ်ဒါဆိုရင်မသူရှလာသေးတဲ့နှစ်မှာကဘာကြီးပါလောက်ခံလဲရေလွှမ်းမိုးခြင်းအဲ့ဒီအကြောင်းကိုဘယ်သူစကြားလဲဆိုတော့အေးနောက်ကစကြားတယ်အသက်69နှစ်မှာဖျားလည်းကံပြောတယ်အဲ့ဒီမတုရှလဆိုရင်ဒါပေးရင်ကဘာကြီးကကြည်လွမ်းမို့တော့ဖျားလည်းကံဆုံးမခြင်းရောက်လာတော့မယ်အဲ့ဒီအပန်ကြတော့သူကဖျားနဲ့မကွာရဲတော့နေတိုင်းဖျားသခင်နဲ့တွားတယ်နေတိုင်းဖျားသခင်နဲ့တွားတယ်အဲ့ဒီဖျားသခင်နဲ့တွားပြီးတော့ဖျားသခင်နဲ့အသက်ရှင်ခြင်းကဘလောက်ကောင်းတယ်လဲဖျားပန်ကြပြီးတွားတာဘလောက်ကောင်းတယ်လဲသူတာသူမြေသူမြေဟာပျက်စီးခြင်းဆိုတဲ့ကြည်လွမ်းမှုတွေကလွတ်လာလွလာလွလာလွလာပါချားတဲ့မျိုးဆက်ကလွတ်တာလေအတန်ချားတဲ့မျိုးဆက်ကလွတ်တာနားလေဘုရားကောင်းကြီးပါစေအဖိုးကအပန်ချားတာမြည်ရအောင်ကောင်းကြီးရတယ်ကျဲစာဒီလိုပြောတယ်ပျက်စီးခြင်းနဲ့အစင်မပြတ်ကင်းလို့မယ်လွလာအင်းလို့လွလာလွလာသူ့မြည်နောအေးတိလွလာလွတ်တယ်ရည်လွမ်းမိုးတဲ့အခါမှာတမိသားစုရဲ့ချမ်းသာတဲ့လူရှိရောအဲ့ဒါနောအေးရဲ့မိသားစုနောအေးရဲ့မိသားစုဒါကြောင့်ဖရာသခင်ကကျွန်တော်တို့ကိုအများနဲ့ကြိုပြောတယ်ဖရာဖြစ်တယ်နှစ်ပေါင်း900ကျော်ကြိုပြောတယ်ရည်မလွမ်းမိုးခင်နေရကျွန်တော်ရည်မလွမ်းမိုးခင်လောကကြီးကိုမစီရင်ခင်နေရဖရာကကြိုပြောတယ်ဒါကြောင့်ကျွန်တော်ပြမလိုက်ဆိုပါကြိုပြောထားတာကိုကြားထားရင်ကြုံလာတဲ့အခါကြောက်စရာမလိုဘူးကြောက်ကြည့်ပါဦးကြုံပြောတာတာကိုကြားထားရင်ကြုံလာတဲ့အခါကြောက်စရာဘုရားသခင်ကဘာလုပ်တယ်ဘုရားလဲကြုံပြောတယ်ဘုရားဒီနှုတ်ကပတ်တော်ကကြုံပြောလားဘေးတိုင်းကလာလာမယ်ဆိုကြုံပြောလားချီဆောင်ရင်းလာမယ်ဆိုကြုံပြောလားကြုံပြောတာဘုရားကြောက်စရာမလို
ခုလူတွေကြောက်နေတာခြေဆောင်ကြီးပိုင်ငါပါပါမလားဟဲ့ခြေဆောင်ကြီးမှာငါကြံနေဘယ်လိုလုပ်မလဲကြံခဲ့ရင်တော့ကြံခဲ့ပြီပဲကြံခဲ့ရင်တော့ကြံခဲ့ပြီကျွန်တော်တော့လေခြေဆောင်ကြီးနေ့ရက်တော့တချင်းယူထားပြီသားဘာယူလာပြီသားလဲစစ်ချောက်မပေးရှိရင်လောကကြီးမှာမသိကျွန်တော်ခြေဆောင်ကြီးပါမှာအဲ့ခြေဆောင်ကြီးတို့ရဲ့တချင်းတို့ယူထားတယ်အဲ့တချင်းကတော့ဖျားတချင်းနေရမဟုတ်ဖျားတဲ့ချင်းတွေချွာလေခွားမဲ့သိမ့်မယူတော့ဆီအနောက်ဆက်တဲ့ချင်းသိမ့်မယူတော့ဟဲ့ကွာကျွန်တော်ယူတဲ့ချင်းကြီးအဲ့ဒါ science တဲ့ချင်းနော်နေရတော့ကွယ်သွားတော့မဲဆိုတာအဲ့ဒါစင်ခိုင်းတယ်မှာကောင်းကောင်းနေတယ်ပါမှာခြေဆောင်ချင်းနေရမှာလောကယူထားခဲ့မှာဒါဆိုရင်ဖိုက်ကြိုးပြထားလားပြထားလားငလီလုံးမဲ့ဆိုကြိုးပြထားလားပြောထားတယ်ကြောက်စရာမလိုဘူးလူရလာကြရစီအမလေးလုံးတယ်ငလေးလုံးပဲကြောက်ချင်ရတယ်ချစ်စုတော့ပဲဟမ်ချစ်စုတော့ပဲကျန်းစာကြည့်စုံလာတာရေကြည့်ပြီးတော့လေလူတွေအများကြီးသိကုန်တယ်ချစ်စုတော့ပဲဖျားကြီးပြောထားပြီးသားပြောထားပြီးသားဗုဒ္ဓပြီးသားလေပြောထားပြီးသားစစ်ဖြစ်တယ်ပြောထားပြီးသားကဖေးတွေဖြစ်တယ်ပြောထားပြီးသားအီဘိုလာဖြစ်တယ်ပြောထားပြီးသားအီဘိုလာရောဂါကြောက်စရာမကောင်းอีโบโลยอกาปูจาบอกกองนะนี่คริยาอีโบโลนี่หมายอีแลจ้าซาแลไม่ประสุแลไม่ต้องพยาตันแลไม่จาอีโบโลคริยาจ้ามาเปลี่ยนแลไวรัสโกอีโบโลไวรัสโกตีตะโลโลไม่ตีตะโลโลเนี่ยပြောလိုက်ရင်တော့ဆရာကြီးဟလာတခုမှခါနေမချဘူးမလီတီးပါလေအဲ့ဒါကဟိုငါတို့လွတ်ရပြီဟိုတင်းနေတက်ပြီဒီတင်းနေတဆုဆိုရင်မတ်ဆုစာကိုဆရာကြီးထောင်ပူကြည့်သေးတယ်ဆရာအဆုံးရှိရမလီ YouTube ကဒေါင်းလုဒ်လုပ်ပြီးကြည့်ထားတဲ့လူကကြည့်သေးတယ်ကျွန်တော်တရားဟောချက်ကိုကျွန်တော်လည်းတော့အလွတ်ရရတချို့ကလာပြောတာနယူးဇီလန်မှာဆရာတရားဟောတာဆရာတော့မတ်မှန်ကိုကျွန်တော်အကုန်မှတ်မိတယ်မလေးပြန်တော့ဟောစားမလားမသိပြောလို့မရပြိတော့ပါလေအလွတ်ရရတယ်ဘုရားတမချောက်ဘုရားတမချောက်ဒီကျိုးပြောတာကိုကြားဖို့လိုတယ်ဒီမှာပြန်ပြောမယ်ဘေးဒဏ်ကြီးအရင်လာသလားချီဆောင်ခြင်းအရင်လာသလားဘာလို့အရင်လာလဲชีซองจินပြောကြည့်ပါဦးဘာယင်လာလဲชีซองจินဘေးတန်ယင်လာလားชีซองจินယင်လာလားชีซองจินတချို့ကဘေးတန်ယင်လာမှာနဲ့ชีซองจินလာအော်ရိတ်အားမရတယ်မဟုတ်ဘူးဒီချမ်းတောင်တရားကြီးဟာဆရာဒါကအင်းနောက်ခစ်ကလေအခုလာမဲဟာနဲ့ဘယ်လိုပြောမလဲဖတ်ကြည့်ဒေသနာကျမ်းအခန်းကြီး1ငယ်ကိုဒေသနာကျမ်းအခန်းကြီး1ငယ်ကိုဒေသနာကျမ်းအခန်းကြီး1ငယ်ကိုတွေ့လားဖယောင်ဒီဘုရားရဲ့ကံကြောင့်ဖြစ်တဲ့အရာတွေဒီကုသိုလ်အမှုကြီးတွေ့ရတဲ့အရာတွေလိုက်ပါဖြစ်ပူသောအရာသည်ဖြစ်တဲ့သောအရာနဲ့တူ၏ဖြစ်ပူတဲ့အရာကဖြစ်လာမယ့်အရာနဲ့တူတူပဲပြန်တော့မယ်နော်ချီဆောင်ရင်ဖြစ်ပူတဲ့အရာကမကြခင်မှာဖြစ်လာမဲ့ခြေဆောင်ခြင်းနဲ့အတူတူပဲကျန်းစာတရားပြောရတယ်ဖြစ်ဖူးသောအရာဆရာတော်လေးအောင်ဘာလို့အင်းအောင်ကြောင်ရှောက်ပြောနေတာလဲဘာဖြစ်လို့မသူစလာကြောင်ကျွန်တော်နဲ့ဘာဆိုင်လဲမဟုတ်ဘူးဖြစ်ဖူးတဲ့အရာကဖြစ်လာမဲ့အားနဲ့အတူတူပဲမိကျုံမှာတိတိခုမှမရှိဘူးကျန်းစာမှာဘာလို့ကျွန်တော်ဒီနေ့ဖတ်ပြီးခေါ်ရတယ်မကြခင်မှာဖြစ်လာမဲ့အားနဲ့အတူတူပဲဖြစ်လို့တော့ယေရှုခရစ်ပြောတယ်မဒနစလေးမှာနောက်ဆုံးနောက်ကာလနောအီခင်းနဲ့တူမယ်နော်ဤခင်ဗျာတို့မယ်။ဒါဆိုရင်ချီဆောင်ရင်းနဲ့ဘေးတိုင်းဘယ်သူရင်းလာလဲ။ဘေးအရင်းလာလဲ။ချီဆောင်ရင်းလာလဲ။အခုလာမယ်ချီဆောင်ရင်းနဲ့ဘေးတိုင်းဘေးအရင်းလာမလဲ။ဘေးအရင်းလာမလဲ။ချီဆောင်ရင်းရင်းလာမယ်။ဒါဆိုရင်ချီဆောင်ရင်းမှာဘယ်သူပါမလဲ။ဖျားတန်ကြားပြီးဖျားနောက်လိုက်တယ်ဖျားပြီးတယ်ထောင်ရသက်ရတယ်ပျက်စီးခြင်းနဲ့လွတ်မယ်လို့ဂတိတော်ခံစားတယ်တူရီချီဆောင်ခြင်းနဲ့မှာယင်ပါပါမှာဒါဆိုရင်ချီဆောင်ခြင်းနဲ့မှာပါဖို့တခုတည်းသောအရင်ချင်းကတင်တိုးဖြစ်ရမယ်ဖျားကြီးကတူတွေဝင်လာချီဆောင်မှာစိတ်ယူလာမချီဆောင်ဘာလို့လာချီဆောင်မှာလဲတူတွေရောဒါဆိုရင်အဲ့တူဆိုတာကဝိသေသနာအဓိကအကြတာဘုသူတန်ကြားခြင်းလည်း
ဒါဆိုရင်အေးနောက်ဘုရားသခင်နဲ့ကြီးဆောင်ရင်းပါတာဘုသူတန်ကြားလို့လေဘုရားပန်အရေးချင်းရှိကိုကောင်းလို့တော်လို့ကြိုးစားလို့ဖြောင့်မတ်လွန်းလို့အာဟုတစုံတစ်ခုထူးခြားလို့မဟုတ်ဘူးဘုရားတန်ကြားလို့အဲ့ဒီဘုရားတန်ကြားတဲ့အခါဘုရားနောက်ဘယ်လိုလိုက်ရမလဲသူသိသွားတယ်ဒီမှာကျွန်တော်ပြောမယ်တော့တော့ပြောမယ်ဘုရားနောက်လိုက်တယ်လို့ပြောတဲ့အခါတချို့ကတို့နားလည်မှုလွဲတယ်တချို့လုံးချင်းမကိုကွယ်ဒီချို့လုံးဘုရားသခင်နဲ့ကျွန်တော်ငငယ်လုံးကပုံဖော်တဲ့ပုံစံအဲ့လိုမျိုးတော်ရဲသွားပြီဘုရားသခင်နဲ့လက်တွဲပြီးရှောက်သွားပြီသူ့အိမ်ကိုပြန်မလာတော့မိုးလေးမိုးရွှေရှောက်သွားအဲ့လိုထင်တာကျွန်တော်အရင်ကဘုရားနဲ့သွားတယ်ဆိုအီဝင်ကလေးပဲလိုက်ခေါ်ဟိုဝေစာကြီးပဲလိုက်ဝေဟိုဆူတောင်းစီးပြီးမှထိတ်ဆုံးမှပါမိသားစုဆိုလည်းခရုမဆိုင်ဟိုအလုံးလည်းမရှိအဲ့လိုထင်ခဲ့တာကျွန်တော်ကျမ်းစာတရားပြောတယ်အေးတော့ဘုရားနဲ့သွားလာတယ်ဆိုရအောင်အခန်းကြီးငါအငယ်ဘယ်လောက်လဲဆိုတော့20နှစ်မှလိုက်ဆိုပါမသူစလာဖွားမြင်တော့နောက်အေးတော့ဒီအနှစ်300ပတ်လုံးဖျားသခင်နဲ့အတူသွားလာ၍ပါသမီများကိုမြင်လေ၏ဒါဆိုရင်အင်းတော့ဖျားနဲ့သွားတယ်ဆိုတာအိမ်မပြန်လဲမိမရှိလဲမလာတော့ဘူးမိမရှိလဲမကက်တာဟုတ်လားကျဲစားပဲပါသမီများကိုဟဲ့ဖျားနဲ့ပဲသွားလာမို့မရနဲ့လည်းသူသွားသေးတယ်ဒါတော့ဘာလို့မြင်တာလဲပါသမီများကိုမြင်တယ်တယောက်တည်းတော့ပါတယောက်လည်းဝင်လာမို့ပါသမီများကိုမြင်တယ်အာကျစားဒါဆိုရင်ဖျားနဲ့သွားတဲ့ချေရုံ20တိုင်လုံးဆူတောင်းကိုကိုယ်ဆက်ကပ်ပြီးတော့ဟိုလောကကြီးနဲ့မိန်းမတွေခလေးတွေဂယုမဆိုင်တခါတဲ့ဖျားဖျားအာမဟုတ်ဘူးမိသားစုဂယုဆိုင်သေးတယ်မိသားစုနာမှာရှိပေးသေးတယ်သားသမီးလည်းမွေးဖွားသေးတယ်ခလေးလည်းသူထိန်းသေးတယ်အဲ့ခလေးတွေတောင်းဝင်သူယူသေးတယ်တဖက်ထဲမှာဖျားနဲ့သူသွားနေတယ်တဖက်မှာလည်းမိသားစုနဲ့သွားနေတယ်ခလေးတွေလည်းဘွားမြင်တယ်အဲ့မိသားစုရဲ့ကောင်းမွန်တဲ့အိမ်တော်အုပ်စီးဖြစ်သူတဖက်ကလည်းဖျားနဲ့သွားတယ်သူဖြစ်တယ်အာမင်အာမင်ကျွတ်တဲ့ပြိုင်နေတဲ့ခုလုံးလို့မရဘူးတကယ်လို့အများကြီးရှိတယ်။ကျွန်တော်ငငယ်တော့ခက်စားတယ်။အီဝင်းကလေးစီရီကဖျားနောက်လိုက်နေဆိုပြီးမိသားစုငတ်ငတ်တည်တည်ထားခင်ထွက်သွားပြန်လာတော့ပြန်လဲပြန်လာရောမိမနဲ့ခလေးထပ်ပါလာတဲ့အဲ့။ making disciple အဲ့ဒီပါလာ။ဘောဘောအမားလေ wrong doctrine ဖျားနောက်လိုက်တယ်ဆိုတာမိသားစုပြစ်ထားစရာမလိုဘူး။ဖျားနဲ့သွားတယ်ဆိုတာမိသားစုဂိမှုဆိုင်ပဲငက်ငက်တေးတေးမဟုတ်အဲ့ဒါဆစ်မှန်တဲ့ဖျားနဲ့သွားလိုက်တယ်ဆိုတာတတမဟုတ်တကူကောင်းဆန်တာအဲ့ဒါနားလည်မလို့ကျွန်တော်ယုံကြည်တယ်အာမင်အဲ့ဆိုရင်အဲ့တော့ဖျားနဲ့သွားရတဲ့ဂျိုင်နဲ့တွေ့မိသားစုနဲ့သွားနေလားသွားနေတယ်ဖျားလက်ကိုဆွဲထားတဲ့အချိန်လေးမှာပဲမိသားစုလက်ကိုလည်းသူဆွဲထားတယ်ဒါဆိုရင်အဲ့တော့ဖျားရဲ့ချီဆောင်ခြင်းပါတာဘာကြားလို့လဲဖျားတန်ကြကျောင်း rapture မှာဘယ်သူတွေပါမလဲသူကချီဆောင်ရင်ပါမယ်အဖွဲ့နဲ့မပါမယ်အဖွဲ့ရှုပ်ချက်ကကျွန်တော်အမှားခံတယ်ကျွန်တော်ပြောတယ်အင်းနောက်တောင်ပြည့်ညတရားကာလဓမ္မဟောင်းကာလအဟောင်းကာလကြီးထဲမှာတော့မှအတန်ကြပြီးတော့ပါတယ်ဆိုရင်ဂျေစုတော်ကာလမှာအတန်ကြရင်မပါစရာအကြောင်းကိုမရှိဘူး hallelujah ဖျားတန်ကြလို့သိချတယ်ပါမယ်အာမင်တေဟောဒီအရလုံးမဟုတ်ဖျက်ခင်ရသူ့အတန်ကြားတဲ့တိုးတွေကိုချီဆောင်မှာဖြစ်တယ်။အဲ့ဒီခါကျရင်ကောင်းကင်မှာတစ်ခါတည်းပြန်သွားပြီးတော့အခုအမေရိကန်မှာတော့ဂျူဒီပလန်တွေလုပ်နေပြီ။ယုံကြည်သူတွေကပလန်တွေမလုပ်တာမယုံကြည်သူတွေကပလန်တွေလုပ်နေပြီ။ပိုင်လော့လေယာဉ်မောင်းသမားဘောနဂင်ခရီးယားမကောင်။ဘာဖြစ်လို့လဲ။ချီဆောင်ရင်းပိုင်သူ့လေယာဉ်ပြည့်စည်သွားမှာဆိုးလို့ဘောနဂင်မကောင်။ကုမ္ပဏီရဲ့ CEO ဘောနဂင်မကောင်။ရှာလို့ချီဘောနဂင်အဲ့ဒီလူချီဆောင်ရင်းပါဝင်ကုမ္ပဏီကစတော့ရှာစီကမှထိုးကြမှာမှကြောက်လို့ဘောနဂင်မခံဘူးဘောနဂင်ခရီးယားဆိုရာတူမပြီးတော့ဘာလို့လဲအဲ့ဒီကောင်ကြောက်သွားရင်ငါတို့ကုမ္ပဏီဒုက္ခရောက်မှာတိတယ်ချီဆောင်ရင်းလာမှာမယုံကြည်သွားတယ်ယုံကြည်သွားမသိဘူးမယုံကြည်သူရပလန် B နဲ့ Plan C နဲ့ရှိတယ်ခရီးယားနေရာမရှိဘူးကြောက်ကြောက်သဘောကျတဲ့ပြပြဖျားကြောင်တစ်ခုရဲ့ဘီနာမှာအခန်းကရက်မှာဟိုမှာ necklace လာဖွင့်နေတဲ့ယုံကြည်သူရဆုတောင်းစင်သား necklace လာဖွင့်လို့ဆုညံနေလေနော်ဟိုဘက်ကတခါလေဖျောက်ဆုတယ်ဟိုဘက်ကပိုးဆုတာပေါ့ necklace နော်ဟိုမိန်းကလေးရပြီးတော့ဖျောက်လာရင်လည်းမရွတ်လက်ဘူးလေဟိုမှာမကောင်းတဲ့မိန်းမတွေရှိတယ်ဖျောက်လို့ပြဆုတောင်းနေဖျားတခင်ဒီ necklace ကိုပိတ်ပြီးပါလို့ဆုတောင်းတယ်တတိကျတော့အဲ့ necklace မီးလောင်သွားတယ်မီးလောင်သွားတယ် necklace ပိုင်ရှင်ကအဖျားကြောင့်တရားဆွဲတယ်တရားဆွဲတယ်တရားရတော့ဘာလို့တရားဆွဲလဲပြီးတော့အဲ့ဒီခရီးယန်တွေဆုတောင်းလို့ငါ necklace မီးလောင်လာတယ်တရားစရာနော်အဲ့ဒါခရီးတဲ့ပြောတယ်မဟုတ်ပါဘူးကျွန်တော်တို့စုတာတော့မီးလောင်မလို့ယုံကုန်မယုံဘူးတဲ့အဲ့လိုဖြစ်မှယုံကုန်မယုံဘူးတဲ့မယုံကြည်သူကယုံတယ်ဒီကောင်တွေစုတောင်းလို့ငါတို့ပိတ်ခံရတာ
ားဆိုရတာသူတို့ဆူတောင်းတဲ့ငါကြားတယ်အဲ့ဒါကြောင့်မိလောင်တာယုံကြည်သူကအဲ့လိုဖြစ်မယ်ဘိုးမယုံဘူးတပည့်ဆူတော်တောင်းတယ်ကြောင့်မယုံကြည်သူကတခါလေးပိုယုံကြည်ခြင်းကြီးတယ်တခါကျွန်တော်ကြားကြားနေပြောင်းလာပြီတောင်ကြီးရောက်တဲ့အချိန်မှာတော်တော်စိတ်သက်သာတဲ့အချိန်ကလေးကိုမဟုတ်ဝဲကြည့်ဘူးတော့ပတ်စံမရှိတဲ့အချိန်မိကွက်ဝင်ဖို့အတွက်ကားဝင်ဖို့တထားလိုက်ကလေးကိုမဟုတ်ဝဲကြည့်ဘူးပတ်စံမရှိတဲ့အချိန်ကျွန်တော်အိမ်ပြတာမှာမုတ်ဆိုင်လေးရှိတယ်။အမြဲကလေးကိုမုတ်သွားကြည့်နေအကျွေးနဲ့ဝယ်ပေးနေကြဝယ်ကျွေးနေကြဆိုတော့เนาะကျွန်တော်နာမည်စီးရင်ရှိတယ်အမတခါတည်းအဲ့နဲ့ကျွန်တော်ကလေးကိုမုတ်ကြည့်ဖို့တော်တမီးပူဇာတော့ကဲတော်မင်းပစာမင်းတော်ကြည့်တော့အဲ့နဲ့ကျွန်တော်အဲ့ဒီကမုတ်ရုံနဲ့အမေကြီးကပြောတယ်ဆရာတဲ့ဖခင်ကြောင့်မဆောက်သေးဘူးလားတဲ့သူကကျွန်တော်ပြောတာအဲ့နဲ့ကျွန်တော်ကအခုကလေးမုတ်ဖို့ကြည့်တော့အကျွေးလာကျွေးပါလေဆိုမှတော့ဖခင်ကြောင့်ဆောက်ဖို့တော့ဝိညာဉ်နေတယ်เนาะအဲ့နဲ့ကျွန်တော်ကအေးစေးဖို့လို့ဖခင်တခင်ပြင်ဆင်ပေးရတဲ့နေ့ဖို့လို့ပြောတော့အခုလောစေမဆောက်နိုင်သေးပါဘူးပြောတော့အဲ့မရပြောတယ်ဆရာတဲ့ဘာမဆောက်နိုင်ပြောဆရာဖခင်တတ်နိုင်ပါလေအမေမယုံကြည်သူကပြန်ခွာပေးတာဆရာဖခင်တတ်နိုင်ပါလေဆရာတို့ဆူတောင်းလာကျွန်တော်တို့ကြားသားပေးတယ်ဆရာတို့ဆူတောင်းလာအားလုံးဖခင်ပြင်ပေးတယ်ရှောက်လာကစားဆိုင်ကယ်တော့မယူဆောက်တော့ကျွန်တော်ဖျားတကင်းဆိုင်ကယ်ပြီးပါမချောက်ဆိုင်ကယ်စီးရှိမှရက်လာဟောဖျားတကင်းဘာလို့ကြည့်လဲအကုန်ပေးတာကျမကြားတယ်ဆရာဖျားတနိုင်ပါလားအမလေးမယုံကြည်တော့ပြန်ခွာပေးတာကျွန်တော်တော့အကျေးတော်ကြီးပြန်လာခွာရလားကျောင်းအားပေးခြင်းလဲယုံကြည်ခြင်းရှိတဲ့ဘုရားတန်ကြားတဲ့သူဖြစ်ပါစေအာမင်အာမင်ဒါဆိုရင်ချီဆောင်ရင်းပါတာဘာလို့ဒီပါလဲဘုရားတန်ကြားတဲ့သူတွေသူတွေပါလေပျက်စီးခြင်းနဲ့အစင်မပြတ်ကင်းလို့မယ်တချို့ကကိုယ့်အကိုစိတ်ချမှုရပြီးသားဘီးတဲ့ငကလာဖြတ်မယ်လို့ယုံကြပြီးသားစိတ်ချမှုရှိပြီးသားရှိပြီးသားမင်းအဲ့တော့ဘာလို့လဲသလားဘီးတဲ့ငကလာမှာဘာတွေဖြစ်မလဲတော့စတိုင်လုပ်နေတော့ကျွန်တော်တခါလူတယောက်ကမေးတယ်ဆရာတဲ့ဘီးတဲ့ငကလာခွန်းတဲ့မှာဘာတွေဖြစ်မလဲကျွန်တော်တခုံးမှန်းပြောရင်သူငါမဖြဲအတွက်ငါစိတ်ဝင်စားဘူးလို့မင်းဖြဲမို့မင်းလည်းလေးလာကြီးလေးလာပါလို့ငါတော့ခြေတော်လေးပါမဖြစ်စရာဖြစ်လို့ကျွန်တော်မတော်ရတဲ့ဆိုမာလီယာနိုင်ငံကိုတခါမှကျွန်တော်မလေးလာဘူးမတော်ဘူးမကျွန်တော်တော်တဲ့အော်စတြေးလျအမေရိကန်တို့မြေပုံခဏခဏကြည့်တယ်ဘယ်စိတ်တွေကောင်းလဲကျွန်တော်မနေရမဲ့ဘီးတဲ့ရင်ကလာကျွန်တော်စိတ်ကိုမဝင်စားအောက်မှာမီးပဲရှုပ်ရှုပ်ရေပဲလောင်းလောင်းတိုက်ရပြည့်ကျွန်တော်စိတ်ဝင်စားတာခုနှစ်နှစ်တိုးတငယ်မင်္ဂလာဆောင်ပွဲအာမင်အဲ့တော့ချိုခရီးယာနီကလည်းအဲ့ဘေးတိုင်းကလာခုနှစ်နှစ်တော့အလုံးရှုပ်နေကြတာဟောခုနှစ်နှစ်မှာဘလို့ဖြစ်မှာစာတန်ကဘလို့လုတ်ပြီးတော့ဟို63လုံးနဲ့စိတ်ဟေး63လုံးမကလို့63လုံးအဖေပဲလာကျွန်တော်မြင်မဆိုင်ကျွန်တော်ကချီဆောင်ရင်းပါပြောပါအာမင်ခေါင်းဖြတ်ပါနေရေးတိုက်တိုင်းကျွန်တော်လည်းမဆိုင်ကျွန်တော်ဆိုင်ကချီဆောင်ခြင်းချိုကစကြမှုပြရလာပြီးသားဘေးတိုင်းကလာဖြစ်လို့အခုတည်းကျွန်တော်စတာဒီလုတ်နေတာဘယ်ကူမှာပေါင်းမလဲကျွန်တော်ရွေးသားမှုတချို့ကဒီနေ့ကျွန်တော်ပြင်တယ်ဘီးတိုင်းကလာရဲ့အရှိမခြေဆောင်ရင်းလာမယ်နားလေဘုရားကောင်းကြီးပါစေဒါဆိုလှုပ်ဝက်ချက်ကပါလေလှုပ်ဝက်ချက်ဆရာဆိုလို့ဒီပြောကြည့်နေမနက်ကလှုပ်ဝက်ချက်ကပါလေအတန်းချားခြင်းအတန်းချားခြင်းဘုရားတန်နာတော်အောင်နေနေကိုကိုွယ်ခြင်းနဲ့မှာဘုရားကိုတော့တန်မချားပဲကြောင့်တတ်ဆက်မရှိနိုင်တော့ကိုတော့မပြောဘူးကြောင့်တတ်မရှိနိုင်တော့ကိုတော့မတိုးဘူးကြောင့်ခြေရမလားမလားနိုင်တော့အာမင်အဲ့ခရီးနေ easy ပဲပြတ်တယ်မကြလဲအလို့ရှိရင်ပြစ်ပြေတာပဲချောကစန္ဒလေးရှိနေတယ်ယူလားစန္ဒလေးမှာကိုနေတာပဲလားเนาะတိုးသွားမယ်အခုတော့မှမနေ့ကကျွန်တော်ကြားတယ်ဗာလဲပင်စင်နေမရှိတော့ဖြတ်ပလိုက်ပြီဟာကျွန်တော်အစပဲရှိနေတယ်တော့ဘာလို့ထပ်ဖြတ်အောင်မလဲမသိဘူးဘာလို့လဲခရီးရညာဖျားအောင်မျောနေတာတဲ့အော်ဖျောက်တဲ့ကလေးခွန်လူရဒီအစိုးရရဲ့ထောက်ပံ့ကြီးပဲမျောလဲနေဖျားတဲ့ခရီးရညာကျွန်တော်ဒီကိုပို့လာဖြစ်တယ်ဖျားရဲ့ဒီမှာကောင်းကြီးပေးချင်တာဖြစ်တယ်ကျွန်တော်တို့လမ်းတစ်ပင်းကျွန်တော်ကဖျားထက်ဒီလောကနဲ့လောကရဲ့အစိုးရထောက်ပံ့ကြီးပဲနှလုံးသားမျိုးဖျားကမစားဖြတ်ဘူးကျွန်တော်နှလုံးသားကိုလူကြီးစီမှာမထားပါဖျားလည်းခင်စီမှာထားရအောင်ကြောက်ကြည့်မအောင်ကျွန်တော်နှလုံးသားကိုကျွန်တော်နှလုံးသားဖျားလည်းခင်စီမှာထားရအောင်ချီဆောင်ခြင်းကဘယ်လိုပဲပြုံးနေတာလဲဖျားပဲနိုင်တာဖျားကတိကျလားတိကျလားနောက်ဆုံးတော့ကလာစိတ်တွေမြင်နေရပြီလားမြင်မှဒီမှာပုံမြင်ရတယ်ကားရိုင်းမှာကိုချောက်ကိုဟာချီဆောင်ရင်းနေပြီပဲဒီကောင်လေးလကားပြောတာမဟုတ်ကျွန်တော်တို့ခရီးရံနဲ့တတိပေးတာအာမင်မုတ်ဆိုင်နေမှာကိုချောက်ကိုလကားပြောတာမဟုတ်မုတ်သွားဝင်နေနှိုးဆိုတာဟဲ့ကောင်မတူချင်လားနော်ကိုချောက်ကိုနော်သူတည်တဲ့နေ့မှာဘေးလိုက်ရောက်တယ်နော်မကြခင်လာတော့မယ်လားကိုချောက်ကိုကြည့်ချောက်တင်မှာလေဒီဗီဒီယိုအဲ့ဒီလုပ်မယ်လို့ယုံကြည်ပါတယ် YouTube ပေါ်ဒီတိုင်းမတင်ဘူးလို့ကျွန်တော်ယုံကြည်ပါတယ်တင်လေအရေးတော့မကြီးဘူးလေဒါပေမဲ့ထောင်းသာသနာတို့စက္ကထာတော့မရှိဘူး
ီကောင်မတော်မတွေကျွန်တော်အားပေးခြင်းနဲ့ဖခင်ကတိကျတယ်ဖခင်ကျွန်တော်ကဘာတော့လိလာရဲ့အရာလိလာတော့ကောင်းတယ်ပိန်တို့တလုံးတော်မှမပြည့်စုံမနဲ့ကောင်းကင်နေခြင်းမပြည့်စုံဘူးလေကိန်းကနန်းကြီးနာမည်ကြီးအတိတ်ပဲအဖြစ်ဖြစ်တဲ့အားလုံးကဒီနေ့ကျွန်တော်စကားပြောနေတယ်ကျွန်တော်ခရစ်ယာန်ကြီးကျွန်တော်အားပေးခြင်းနဲ့ကျွန်တော်အမြင့်အားကြီးပြောခြင်းဟုတ်ညီမတွေလူမျိုးတွေအယံခြံနေပြီကိုမင်းတို့အယံခြံနေကေတင်ချင်းတော်မှရောက်တာနဲ့ရတာရံဖြစ်တော့ဒီကောကြောင့်လာပြောတယ်ကေတင်ချင်းတော်ရတာမဟုတ်ရောက်တာတဲ့တောင်းတယောက်လည်းမဟုတ်ဘူးလေရတာရောက်တာမဟုတ်ဘူးတဲ့ရှာရှိတာကျောင်းချောင်းတိုင်းပဲပြပြတယ်ဤဖက်ခန်းကြီးနဲ့အငယ်ရှိမှယုံကြည်သောအားဖြင့်ကျေးဇူးတော်ကြောင့်ကဲတင်ခြင်းတို့ရောက်ရဤရှာမရှိတဲ့တစ်ခုလုံးပါတယ်တူလေကခွဲနေတာယေရှုနဲ့ခရစ်တော်မတူဘူးတဲ့ကလိုင်းနဲ့မာမူကြီးအတူတူပဲအသားမဲကလိုင်းတို့ကောမာမူကြီးတို့အတူတူပဲအဲ့တော့ကခွဲနေသေးတာယေရှုနဲ့ခရစ်တော်မတူဘူးတဲ့ကျွန်တော်အလာမလေး confuse ဖြစ်နေများကြီးအရေးကြီးတာဖျားတန်ကြဖို့လို့အာမင် hallelujah အာမင်ဒီကျမ်းစာဖတ်ပြီးအဆုံးသတ်မယ်တုတ်တန်ခန်းကြီးတင်ငယ်33သူကလုံကြုံစွာနေရ၍ဘေးကိုမကြောက်ဘဲမြေဝတ်လေအားလုံးတစ်ခေါက်ပြန်ဆိုရအောင်ငါစကားကိုနားထောင်တော်သူကလုံကြုံစွာနေရ၍ဘေးကိုမကြောက်ဘဲမြေဝတ်လေကျွန်လိုက်ဆိုပါငါစကားကိုနားထောင်တော်သူကလုံကြုံစွာနေရ၍ဘေးကိုမကြောက်ဘဲမြေဝတ်လေနောက်ဆုံးတော့ကာလမှာဒီကာလမှာဒီလိုချိန်မှာဘသူတရားပဲလုံကြုံစွာနေပြီးတော့ဘေးကိုမကြောက်ဘဲနဲ့ညင်ွက်မလဲဆိုတော့ဖျားတန်ကြားပြီးနားထောင်တဲ့သူတွေဖြစ်တယ်။တကြည်ပေါင်းဖျားတန်ကြားလဲသူဖျားတန်ကြားတော့သူလုံကြုံစွာနေရမယ်။ဘေးကိုမကြောက်ဘဲညင်ွက်မယ်။အော်စတြေးလျနိုင်ငံလုံကြုံလို့မထင်ပါနဲ့ဒီကတော့။အမေရိကန်နိုင်ငံလုံကြုံလို့မထင်ပါနဲ့။ဂျပန်နိုင်ငံလုံကြုံလို့မထင်ပါနဲ့။မြမပြီမလုံးချုံဘူးလို့မထင်ပါနဲ့ဘယ်မှမလောကိုင်းမှာဘယ်မှမလုံးချုံတော့ခုနကကျွန်တော်ပြောရဲចောင်းသွားတယ်ចောင်းမှာပြဿနာပစ်ထလိုက်တယ်အားကစားပွဲတော့ကြည့်တယ်ဘုံထားပေါက်တယ်ရုပ်ရှင်ုံသွားတယ်ဘုံထားပေါက်တယ်ပြည်သိနိုင်ငံမှာ shopping သွားတယ်ပြဿနာဝင်ပြစ်သွားတယ်ဘာအညို့မှလည်းမရှိနေရတဲ့ကမှာမလုံးချုံတော့တခုတည်းတော့လုံးချုံတဲ့အရာကဘုရားတန်ကြားခြင်းဖြစ်တယ်အာမင်ပြောကြည့်ပါဦးဘုရားတန်ကြားခြင်းဘုရားတန်ကြားခြင်းဘုရားတန်ကြားခြင်းဒီကနမယဒီချင်းကချင်းပြန်ဆိုအောင်ဆက်လိုက်ပါ